အစီအစဉ်နေ့ရောင်းဆရာကြီးဦးမြတ်ကျောင်းကြီးကိုရရဆွေအချင်းအားဖက်ကြားပေးပါရန်ဆရာလာမင်းအားဖိတ်ခေါ်အပ်ပါရရှင်။ အလုံးမင်္ဂလာပါ။ကျွန်တော်ကတော့ဇယုံမြတ်ကျောင်းရဲ့ဝိရဇဝင်ကျွန်တော်မှဖတ်ကြားပေးပါပါ။ဇယုံမြတ်ကျောင်းကိုထောင်998ခုနှစ်တွင်ရန်ကုန်တိုင်းတိုက်ကြီးမြို့နယ်မင်းလာဝကြီးရွာတွင်အဖအုပ်ဆက်နေအမိတော်ညုတ်ခင်တို့မှဝေဖာခဲ့ပါသည်။ဘုရားရဲ့ပညာရေးကိုဇာတိရွာ၌ပင်ပြီးဆုံးခဲ့ပါသည်။ ပစ္စမာတိုင်းကိုထန်းသိမ်မြို့နယ်တဲစိတ်ကြီးရွာအာလာကတွင်တည်ခဲ့ပါသည်။အလေရန်နှင့်အထက်တန်းကိုပြီးမြို့အာထကတုံးနှင့်အာထကတစ်တွင်တက်ရောက်လေ့လာစီမှုခဲ့ပါသည်။အထက်တန်းအောင်ပြီးနောက်1998တွင်တက်မတော်သို့ခြေလျင်စစ်တီအဖြစ်ဝင်ရောက်ခဲ့ပါသည်။အမှတ်33ခြေလျင်တိုင်ရင်တန်ရင်မြို့အရှေ့မြောင်တိုင်းစစ်ဌာနချုပ်လာရှိုးတို့တွင်အမူထမ်းခဲ့ပြီး ရန်ကုန်မြို့ကာကွယ်ရေးဝန်ကြီးဌာနသို့ရောင်းရွှေ့အမူထမ်းဆောင်ခဲ့ပါသည်။1998ခုနှစ်မှကာကွယ်ရေးဝန်ကြီးဌာနသို့ရောင်းရွှေ့အမူထမ်းဆောင်ခဲ့ပါသည်။1999ခုနှစ်တွင်ရန်ကုန်မြို့ကာကွယ်ရေးဝန်ကြီးဌာနသို့ရောင်းရွှေ့အမူထမ်းခဲ့ပါသည်။1999ခုနှစ်တွင်တက်ကြွကြီးအဆင့်ဖြင့်အငြင်းသားယူခဲ့ပါသည်။ထို့သို့တက်မတော်တွင် တောင်ထမ်းဆောင်ရေးကာလအတွင်းဆရာကြီးဦးထမောင်နဲ့ဆရာမကြီးဒေါက်တင်မျိုးချင်းနှင့်ဆရာကြီးဦးသိမ်းမောင်စာရေးဆရာထင်လင်းတို့ထံတွင်ကိုနှစ်တိုင်တိုင်အင်္ဂလိပ်စာပေကိုအပတ်တကုတ်လေ့လာစီမှုခဲ့ပါသည်။အိန္ဒိယနိုင်ငံ၌တောင်ထမ်းဆောင်ရေးကာလအတွင်းရှိမလာယူနီဗာစီတီတွင်အင်္ဂလိပ်စာမဟာဝိဇ္ဇာတန်တက်ရောက်ခဲ့ပြီး British School of Language School တွင်ကျောင်းတွင်ဆရာကြီးမစ္စတာဒက်ထန်၌အင်္ဂလိပ်ဘာသာစကားကိုကြိုးကြိုးနွန်နွန်စီကူခဲ့ပါသည်။ 1999 ခုနှစ်တွင်တက်ဘရော်မှငင်းသားယူပြီးကလေးကရန်ကုန်မြို့ရှိကမာယုံမြို့နယ်တွင်အင်္ဂလိပ်စာစာပေစကားကိုမိုလီမိုချုပ်တင်ကြားပေးနေပါသည်။တစ်ဖက်မှလည်းမြန်မာပြည်တနန်တရာကျောင်းသားကျောင်းသူများကိုတွင်များနှင့်အတူအင်္ဂလိပ်ဘာသာစကားပညာဒနာတင်ကြားပေးလျက်ရှိပါသည်။အခါအားရစွာစာဖတ်ခြင်းအကျိုးစိတ်ချမ်းသာရေးကိုယ်စိတ်နှစ်ပါးချမ်းသာရေး ဝိပဿနာနှင့်ပတ်သက်၍ဓမ္မဇောတိရိတ်တာတွင်1996ခုနှစ်မှ1996ခုနှစ်အထိနှစ်ပေါင်း20မိနစ်တန်အောင်လေ့လာကျင့်ပွားအားထုတ်ခဲ့ပါသည်။ဝိပဿနာလမ်းပြဆရာဖြစ်သောဘောရီရင်ဆရာတော်မဟာကမ္မဓမ္မစတိယမဟာကမ္မဌာနစတိယအရှင်အင်ရာစတိယထံတွင်1996ခုနှစ်မှယနေ့အထိ နှစ်ပေါင်း20ကြာလမ်းညုံမှုကိုခံယူကျင့်ပွားလျက်ရှိပါသည်။ဝိပဿနာသဘောတရားပိုင်းအနေဖြင့်မဟာဘောဓိမင်းဆရာတော်ဖျားကြီးပြုစုသောပရိဘာနာညန္တာတသနာကရာကျမ်းကိုကျင့်ညက်စွာလေ့လာစီမှုကျင့်ကြံပွားများနေပါသည်။1999ခုနှစ်ဒီဇင်ဘာလတွင်ပေါ်ဝင်မျိုးရှိသဘာဝဓမ္မရိပ်တာ၁၀ရက်စခန်း၌ကျင့်ကြံပွားများစဉ်၆ရက်မြောက်နေ့၌ဝိဒနာရှိတရားအတည်ရန်လမ်းကြောင်းကိုရှာဖွေတွေ့ရှိခဲ့ပါသည်။ တစ်ဖက်တွင်လည်း1996ခုနှစ်မှစ၍ဘောရီရင်ဆရာတော်ဓမ္မစတိယမဟာကမ္မဌာနစတိယအရှင်အင်ရာစတိယ၏လမ်းညွှန်မှုဖြင့်တာဝန်ပေးချက်အရဝိပဿနာတရားပြဆရာဖြစ်၎င်းမြန်မာနိုင်ငံလုံးဆိုင်ရာလက်တီဝိပဿနာပြန်ပွားရေးဘုအဖွဲ့ချုပ်တွင်ဂျိုးခဒကမ္မဌာနစတိယတရားပြဆရာအနေဖြင့်၎င်းဝိပဿနာပြန်ပွားရေးလုပ်ငန်းများကိုဂျိုးပန်းဆောင်ရွက်လျက်ရှိပါသည်။ ဆရာကြီးရဲ့ထုတ်ပြန်ချက်အားဖတ်ကြားပေးသောဆရာမင်းကိုကျေးဇူးတင်ပါတယ်ရှင်။အခုအစီအစဉ်၃ရာဆရာကြီးဦးမြတ်ကျောင်းမှာစာဖတ်ခြင်းအကျိုးကောင်းစဉ်ဖြင့်ဟောပြောပေးကြည့်ပါတယ်ရှင်။တို့ပြပါ၍ဆရာကြီးအားဆင်းရဲတတ်ဖို့ဈေးစားစွာဖိတ်ခေါ်ပါတယ်ရှင်။ ကျွန်တော်လည်းဆရာတော်နဲ့ယမိယာဖာရီဆရာဆရာမကြီးတွေနဲ့ဒီကခလေးတွေတောင်းတတဲ့အားလုံးမင်္ဂလာပါလို့နှုတ်ဆက်တာပါလေ။အားလုံးကျမ်းမှန်ချမ်းသာပါစေ။
ไอ้ดำมาเยอะเลยไอ้ดำนะไอ้รถเสียเอ็งลิซ
ยังจะเฉลยสมบูรณ์ไหมมันจบวุ่นใช่ไหมอังกฤษสาวนั่งนั่งมาสาวอังกฤษสาวมันจะเป็นอะไรนับจะสูสาวจะจบวุ่นใช่ไหมเช่ตัวใหญ่ตัวเล็กตัวเล็กเสียรู้เปล่าว่าเป็นอะไรนั่นเสียรู้เปล่าไอ้มาตัวใหญ่ใหญ่เลยมาอังกฤษสาวตัวเล็กนั่งมาผ่าเราสาวที่นี่ไม่รู้ข้อมันตอนไหนบ้างเลยเสียสาวพันธุ์ยังจูเราสาวถ้าไม่รู้ข้อมันรู้ยังไง สภาพมันก็เสียบ่เป็นเรื่องเสียสาเกตเสียกว่าสาเกตหูตัวนี่สักเนี่ยแต่พอหนังที่พี่เป็นเจ้ามาเลยยุ่ยยอมมาเลยหนังเสด็จได้ยาวมาเลยเสด็จได้มาลักฮามันอีกตัวนี้มันมูบีนี่ได้ใช่ไหมกูสักนั้นเอ็ดมาทานเสียแต่เจ้าที่บุกมาเลยลาชูยอมลาชูยอมเลยแต่กูเสด็จแต่กูน่าจะเอาเรื่องเดียวเดียวแต่กูเสด็จออกมาลาชูมาฟังเสียงประมาณนี้อ๋อพี่น้องมาเสียอังกฤษสาลาชูมาเลยจ้องนิสัยเลย แต่เราลาชูมาเลยจะรู้ไม่รู้ดูยังรู้สึกไม่ยอมโอ้โหแต่ใครก็ต้องเดินมาโอ้โหแต่ใครลาเล็กกระหม่อมมาเลยแต่ใครลาเล็กกระหม่อมมาเลยไอ้จ้องไม่ไว้ตอนนี้ไม่ชิวเลยช่างชิโร่อะไรแบบนี้เดียร์เซนัสซ่าเสียแต่ก็ตัวจ้องตาเพียงไม่ไอ้ตัวเซนัสซ่าแบบนี้เดียร์เพราะฉะนั้นอังกฤษสามที่ด้วยอังกฤษสามที่ด้วยไอ้ลูกเต้ไอ้ยังไม่รู้มาหรอกเสียเสียมาเพียงไม่อังกฤษสามที่จัดเต้ต้องเสียช่วงยังงูยอดจุดาเรายังงูยอดเราเสียยี่ส
အဲ့ဒီပစိဖိတ်ကမှုတွေရရှိတယ်အဲ့ဒီပစိဖိတ်ကမှုတွေကိုပဲအချမ်းမှာဘယ်လိုရှိလဲဆိုတော့အမေရိကန်နိုင်ငံရှိတယ်
ဘက်မှာဂျပန်ရှိတယ်ဒီတချမ်းမှာအဲ့ဒီအမေရိကန်နိုင်ငံစစ်သမောတစ်ကြီးကဒီဂျပန်ပြည်ရောက်လာဂျပန်ကအဲ့ဒီအချိန်တော့ဘလူနဲ့မှဆက်လို့မလုပ်ဘူးတို့တိုင်းမှာဘလူတို့တိုင်းပြည်ကိုလှမမှောင်ရအောင်မလာရောက်လို့ဂျပန်ပြည်အဲ့လိုလုပ်ထားတယ်အဲ့တိုင်းပြည်အဲ့အချိန်မှာအမေရိကန်စစ်သမောရောက်လာတယ်အဲ့တော့အမေရိကန်စစ်သမောကဘာလာလုပ်တာလဲဆိုတော့ကုန်သွယ်ရေးလုပ်ဖို့တဲ့လာပြီးတော့စကားပြောတယ်အမေရိကန်နဲ့ဂျပန်နဲ့ကုန်သွယ်ရေးဂျပန်ပစ္စည်းတွေကိုပြန်ကဝယ်မယ်အမေရိကန်ကလည်းပစ္စည်းတွေဂျပန်ဝယ်အောင်အဲ့လိုပြန်စားလုပ်ပလာတာအဲ့တော့ဂျပန်ပြည်ရဲ့မွေအောင်ဆိုပြီးတားတာတားတဲ့အခါကျတော့ဟိုအမေရိကန်ကနောက်ကိုပြန်ဆုတ်သွားတာဆိုမဆုတ်ဘူးသူတို့ကသူတို့လာတာဗာနဲ့လားအမေရိကန်ကဘာလို့ဘာလို့ဘာလို့ဆက်သမောကြီးအဲ့ဘောကအမြောက်ကြီးတွေပါတယ်အဲ့အမြောက်ကြီးတွေနဲ့ပင်လယ်တွေရတယ်ပြီးတော့ပြစ်ပြတယ်ဂျပန်နဲ့မြင်အောင်လို့ဂျင်းတယ်ဂျပန်နဲ့ပြောလို့ပြောရတာသူတို့ရှိမှတကူလေးပဲရှိတာလူနဲ့သွားစီပြန်ပြတော့တယ်မှာအဲ့ဟိုကလည်းပြောတယ်မင်းတို့မဖွင့်တော့ဘူးလားမင်းတို့တကားမဖွင့်တော့ဘူးရိုးရိုးမဖွင့်ငါတို့အပြောင်းနဲ့ပြဖွင့်လိုက်ဖွင့်ပြလေဂျပန်နေရာမှာပြောင်းသွားတယ်ပြောင်းသွားပြီးတော့ဂျပန်ကြီးသဘောပေါက်သွားတယ်သဘောပေါက်သွားတယ်ဟောဆိုသူတို့အနောက်နိုင်ငံတွေကသူအရှတ်လူနိုင်ငံတွေတည်းအချမ်းပွားတယ်အဖြစ်လို့လဲဆိုအနောက်နိုင်ငံမှာအဲ့ဒီမှာစက်မှုဒေါ်လာကြီးပြီးသွားတယ်စက်မှုဒေါ်လာကြီးမင်းတို့တမိုင်းမှာတန်ရလာတော့နော်စက်မှုဒေါ်လာကြီးဆိုတာပရမန်ဝါစက်မှုဒေါ်လာကြီးပဲကြပါတယ်ဘာတွေနဲ့လောက်ရလဲလက်လောက်ရဘူးရက်ကန်ဒီလက်နဲ့လောက်ရတာပေါ့ဖနက်ဒီလက်နဲ့ပဲလောက်ရတာပေါ့ချိုးရတာအဲ့တော့စက်မှုဒေါ်လာကြီးပြတော့စက်တွေပစ္စည်းတွေတို့လာပြီအဲ့မှာအဝတ်ဒီအစားတွေအကုန်လဲစက်နဲ့လုပ်တယ်အဲ့လိုချိုးလို့ကတည်းကကုနာအပြင်းနေလက်ကုနာဆိုဂျုံနေပါတယ်လေခိတ်တာစက်နဲ့ပဲကြည့်အဲ့လိုလေးဖြစ်သွားတယ်အဲ့တော့ဟိုက်ကြောင်းလဲပါတယ်ဆိုတော့မဖြစ်ဘူးဆိုတော့ဂျပန်ဧကရက်ကတည်းကဆင်းလာတယ်ငါတန်းပြီလေအဲ့လိုပြောင်းသွားဖြစ်အဲ့တော့ဘာလို့အောင်လဲဆိုတော့ဒီတိုက်ချပြီးတော့ပြောင်းမယ်กว่าဆိုစာလီပြီးပြောင်းမှပြီးဆိုရင်ရေလို့လည်းမရဘူးဘာလို့လားအင်းနာနေတယ်မဟုတ်လားလေဟုတ်ပါရဲ့တိုက်ပြီးစက်ပြနိုင်ငံဖြစ်တယ်စက်ပြနိုင်ငံဖြစ်တော့စက်ပြပြီးလုံးတက်မှာမဟုတ်ပါဘူးလေအဘောဟုတ်တယ်ဟုတ်တယ်နော်အဲ့တော့အဲ့ဒီမှာတွားပြီးတော့တင်လိုက်ဂျပန်ကအဲ့မှာနိုင်ငံကြောင်းပညာသင်လွတ်တယ်ပညာသင်လွတ်တာဘယ်လောက်လို့လဲဆို600လောက်ဂျပန်ဘယ်လောက်လို့လဲ600လောက်ပဲအဲ့ဒီမှာတို့ပမာလေပမာပင်မင်းတို့မိန်းကြီးရတယ်ပြီးတယ်။ဘာလို့သူတိုက်ပြရမလဲ။အဲ့လိုမှမသိတဲ့သူတော်တော်များများတာ။ဘာလို့တိုက်ပြတူပြရအင်းတိုက်ပြတဝက်ကအင်္ဂလိပ်ကိုပြေးလိုက်ရ။အင်္ဂလိပ်ကလာတိုက်သွားတယ်။အင်္ဂလိပ်ကဘာဖြစ်လို့တို့တိုက်နိုင်တာလဲ။တို့လည်းဘာတွေညိုင်းတာလဲ။ပြင်ရတယ်ညိုင်းတာ။ညိုင်းပုံဟုတ်တယ်မဟုတ်လား။အဲ့ဒါကအင်္ဂလိပ်ကတိုက်သွား။ဆဲတာဆိုမဖြစ်ဘူး။ဆိုပြီးတော့မင်းတို့မိန်းကြီးရတယ်ပဲပြီး။အဲ့တော့မင်းတို့မိန်းကြီးရတယ်တို့တိုက်ပြကြောင်းကြီးလို့ချင်းပြင်ရတယ်တတ်မှဖြစ်မယ်ဆိုတော့ပြင်ရတယ်လည်းလွတ်လိုက်တယ်အဲ့တော့ပြောလို့လဲဆိုတော့ဒီအင်္ဂလန်တို့ဂျပန်တို့ sorry အင်္ဂလန်တို့ပြင်သစ်တို့ဂျာမနီတို့ဒီဘက်ကိုလွတ်တော့အင်္ဂလန်တို့ပြင်သစ်ပြင်သစ်ကိုလွတ်တယ်အီတလီကိုလွတ်တယ်အဲ့တော့ဒုပမာပြောက်လို့လဲဆို90လို့ပမာပြောက်လို့လဲ90အဲ့တော့ဂျပန်နဲ့မြန်မာနည်းနည်းလေးပွာတယ်ပွာပါတယ်ဒါလားဘယ်လိုပွာတဘောပေါ်တော့လေးအဲ့ဒါဘာဖြစ်လို့ဒီနေ့ဂျပန်ချမ်းသာနေလဲဆိုတာအကြောင်းကိုငားလဲပါတယ်အဲ့တော့ဂျပန်ကနောက်နိုင်ငံကိုပို့တဲ့ခါမှာပညာနဲ့လွတ်တဲ့ခါမှာတို့နဲ့မတူတာရှိနေတယ်။ဥထောက်နေပဲဒါတွေပဲစဉ်းစားညာနေတယ်။တို့ဗမာတွေကနောက်နိုင်ငံမှာပညာသွားတယ်ကဘာပဲတယ်လဲဆိုစက်မှုလက်မှုတို့ပဲတယ်။ဗမာဘာပဲတယ်လဲ။စက်မှုပညာသွားတယ်။ဂျပန်နေရာအဲ့လိုပေါ့။စက်မှုပညာအပြင်ကိုသူတို့တက်ကတော်တွေဘလို့ပြင်လာတယ်လေ။ Education ဒီနည်းနည်းပတ်သက်တဲ့အောက်မှာတက်တယ်လေ။တို့ကြောင်းလေးခရီးတွေဘလို့ပညာတက်ပြီလဲ။မူလာရမှာဘလို့တက်တယ်။ခလေရမှာဘလို့တက်တယ်။အခြားနာမှာဘလို့တက်တယ်။အဲ့ဒါလည်းတော့တက်တာတို့ပမာပြီမှာအဲ့အချိန်မှာတို့ကပါတယ်သူတို့နဲ့ဂျပန်နဲ့တို့နဲ့တို့လည်းဂျပန်နဲ့ပေါ်တော့ပါတာတို့လည်းပေါ်တော့ပါတာနိုင်ငံဂျပန်ဒီလိုမျိုးဖုန်းကြောင်းသွားပြီးတော့ရမင်္ဂလန်ဒေါက်တာစကင်းတက်တယ်ဟုတ်ကဲ့ကြားလားမင်္ဂလာတော့ရတယ်သူတို့လည်းပဲမင်္ဂလာတော့ပဲတရားတယ်တို့ပမာဒီလည်းပဲဖုန်းကြောင်းသွားမင်္ဂလာတော့ပဲတို့လူမျိုးတွေလည်းလေအဲ့ဒီမှာဆင်ဂျပန်နဲ့မဖြစ်ဘူးဒီတိုက်တယ်လို့တော့မပြောတော့တော့ပြင်းပြင်းထန်ထန်ပြောင်းမှဖြစ်မယ်ဆိုတော့ဂျပန်နဲ့အဲ့မှာမူလာတော့မလို့တယ်လည်းအလဲတော့မလို့အထက်တော့တယ်အဲ့လိုပညာတွေပါအနာဘုတ်ပညာရေးပညာရှင်တွေပေါ့ဗျပညာရေးပညာရှင်တွေကိုထုတ်လို့ပေါ့တယ်သူတို့အဲ့မှာနောက်နိုင်ငံသွားလည်လာတယ်အဲ့ဒါအပြင်ကိုကြမ်းပါလေဂျပန်ကအခုမင်းတို့မော်ဒန်ဂျပန်တော့ရက်ထောက်တော့ပေါ့မယ်တွေ့လိမ့်မယ်ပိုးလုံခဲ့တဲ့အနည်း5960တရာထိရဂျပန်ကပို့လို့ပဲတို့တယ်မကြိုက်ဘူးဂျပန်ကပို့ဂျပန်ခေါ်လို့ရှိရင်ငါပို့လို့ပေါ့ဂျပန်ကပို့ခုခုလေးအဲ့တော့တို့ဒီဂျပန်ကအမေရိကန်နဲ့ရှင်ခါတော့ရှိတော့ဟုတ်တယ်အဲ့တော့ဒီပေါင်းနေပါလို့ပြောရမှာလေအဲ့တော့ဘာသူတို့သိကြလဲဘာသိကြလဲဘာကဘာကွာလို့လဲဆိုတော့အစားတော့ပါဘာဟာတော့ပါ
เอ๊ะเอ๊ะเราจำมาอยู่มาตลอดแต่จำมาไม่ได้เราจำมาแต่น้องไอ้คิดกันว่าถ้าผมจะไปมิชิเดียวเข้มแรงมิชิเดียวไปชี้ซวยอ่ะที่น้องได้ตาเรียบรู้ทำไมเห็นในซาเลยน้องได้ตาเรียบรู้ยี่ชูเลยน้องได้ตาเรียบรู้อีบาเลยไอ้เราโดดตัวมาจำมาแล้วดูแลตัวเราไปคนเราไปรู้จักโดดกันเลยอีบาเลยนะเฮ้ยไอ้เราน้องได้ตาเรียบรู้ว่ากูตัวจะช่วยกวนเนี่ยชี้เนี่ยสักอย่างเนี่ย ตั้งแต่เมียนมาเลยนะไอ้เด็กๆเลยเด็กๆไอ้นั่นเด็กๆเลยไอ้เด็กๆก็รู้ก็รู้อีบาลีอาซาจะไปดีจีช่วยกูอะไรจะเปล่าจะไปนี่อะไรสารกงดีนะไอ้เราคุ้มเสียเพื่อเรื่องสังหารีว่าเบียร์นี่ยาอะไรสารเราทาวดาตูนอะไรแต่ไม่เป็นยาเสียงตุ๊กตุ๊กอะไรสารก้มมองก้มมองช่วยดีสุดเลยสารทาวดาตูนอะไรเด็กๆที่ไหนจะไปนี่ก็รู้ด้วยเลยไอ้สาวเด็กสารจะเปลี่ยนไปไอ้เราจะไปนี่เนี่ยประมาณไอ้ลูกว่า ไอ้หนุ่มน้องก็เลยจะมาในกรุ๊ปเดียวกันเหมือนเบรนวันเนี่ยสาวหนุ่มน้องก็เลยจะบอกให้แม่งานเนี่ยสาวหนุ่มน้องก็เลยไอ้หนุ่มตัวเล็กตัวโตสุดลูกอะไรตุ๊ดีนารีลูกอะไรยันตุ๊ดเลยตอนลูกน้องหนึ่งงานเนี่ยอาจารย์พี่ไอ้ตอนลูกตัวลูกอะไรที่อาชาตุกุลน้องจะมาได้เต็มนะตัวมาไอ้น้องจะมาได้เต็มหรือเปล่าเลยแต่ยูจะมาได้เต็มหรือเปล่าจะมาได้เต็มเดี๋ยวเต็มหัวเต็มหัวที่ยูกี่จีดูจะมาได้หรือเปล่ามีฟิลเลอร์ไปลูก โยดีอารุอินโดนีเซียก็มาว่าจะมาเต็มแบบจะมาไปลูกปูตุ้ยทำลูกเต็มอยู่ไหนเต็มอยู่ไหนจะมาในยังไงเนี่ยนะฮอร์เรมันเนาะไอ้เราทีนี้สมมติเราจุดใดๆไปไม่รู้การ์ดสุดลูกการ์ดเลยที่มีอารุดีบีเลยจะเสร็จสมัยว่าลูกจะไม่โอเลยเฮ้ยนะครับเฮ้ยตุ้ยพิสิลิโดโตกี้อ่ะฮอร์เรมันเนาะไอ้เราไปปัญญาลูกปวดวายสุดเราที่จะไปเนี่ยประมาณเนี่ยกว่าเราพามามุริบีกว่าเรา เกี่ยงยาเจ้าบ่าวอะไรจะมาเนี่ยมาเรียกเกี่ยงยาเจ้าบ่าวเด็กที่ตัวอะไรสักเกี่ยงยาเจ้าบ่าวนะแต่สุดท้ายนี้มันดูพวกตัวเด็กตรงนี้จะบาดว่าเนี่ยเกี่ยงยาได้เอาเรื่องอะไรนะเกี่ยงยาได้หมดเลยสักป่าเลยแกเอาจะมาที่พี่รอน้องกับประมาณนับเป็นเดียวกันเนี่ยเป็นยังไงไม่รู้เรื่องอะไรกันเนี่ยไอ้เราไม่ไงดูประมาณอีโป้เบาด่าสักนี่บางเราชิมเลยก็เลยทำไมมาเนี่ยประมาณพี่เอลู เนี่ยกระเป๋ามาพอบอกเลยกระเป๋ามาพี่เช็ดนี่เป็นเราชิมเช่นไหนประกันที่กันในสายต่อไปประกันที่กันเสตียาอากุมนั้นเสตียาเสตียาเสตียาจะมาเนี่ยเสตียาเสตียาสุดสุดอากุมอาจจะรับมาเอ้ยดูประมาณพี่อะกระเป๋ามาประมาณพี่บาลูกก็พอได้เนี่ยเราชิมเราชิมมีไงลูกกระเป๋ามาพอบอกเนี่ยต้องอย่างแบบนี้ดิแต่ส่วนอันนี้ต้องอย่างแบบนี้ในแต่ไทม์เนี่ยอันนี้ก็ช่องไทม์เนี่ยรู้ว่าชิมมาชิมเนี่ย ไอ้ดูกูบล็อกบอกว่าจะมาเนี่ยดูเนี่ยตัวมีงานเนี่ยดูเนี่ยในนั้นมีกวนละโคเซชันกูเอาละเอาละอะไรแบบนี้ปาพิลูไอ้ดูพิจารณาเนี่ยไอ้ดูมีงานมาบล็อกนู่นอยู่ดิการบล็อกที่สาวกันไอ้ดูมีนกอีบรายทำไรอีบรายเนี่ยมันเจ้าบุลาเจ้าเด่นดิสเตย์ยาวยาวแบบนี้ด้วยนั่นดิสเตย์ชอบตัวกับตัวอย่างตั้งร้านเนี่ยเด่น เราไม่กันเองเราเด็กยาวเนี่ยเราเด็กตู้ไอ้ธรรมดาอีบรายเนี่ยก้องหามินว่ามาอยู่ตายแต่ยังอยู่ตายมินว่ามาตัวโตตายอีบรายเนี่ยก้องโตเอ็มตู้พี่บาลตู้พี่ติ๊กตุ๊กติ๊กตุ๊กไอ้เราติ๊กตุ๊กมาสุดหรอถ้าต้องตาตาไอ้ยังก้องเนี่ยมาลุลุลุยามาไปติ๊กตุ๊กมาสุดหรอตาเลยไม่บาดเจ็บเลยไปติ๊กตุ๊กมาตู้พี่ลุลุเสียมาลุจิบุตัวพ่อเจ้าเนี่ย เราพ่อเจ้าเนี่ยเราบาดเจ็บสาหัสเราตู้สาวโตพับปวดดับหูสาวงาผ่านสาวงาผ่านตู้ตู้อยู่อาบสาวไม่ใช่เราสาวดูความงาผ่านความที่เราหน้าเราคุยเลยสุดไม่น่าเสียดายไอ้ไม่น่าเสียดายก็ยังตัวเราสาวงาไม่นอนในนั้นเลยกว่านั้นเลยกว่านั้นเลยนะสาเหตุอะไรก็ตามที่มันเข้ามาแต่ละเรื่องถ้าสุดในนั้นเส้นอะไรอะ มีกันแล้วไปจังหวัดอะไรมาเนี่ยเอร่าแกนั่งขาไอ้คำนี้ทำมาพอเบาเลยพอกูเดียวตัวเดียวเท่ากับมิสเตอร์แคมเมนตุนั่นไม่ไปได้หรอกมิสเตอร์แคมเมนเนี่ยอะไรน้องก็ได้เนี่ยที่ยังงานเสียเราแบบพอกันเลยไอ้มิสเตอร์แคมเมนสุดาตุเล่ตัวดาวตัวดาวตุเอีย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 ตุเ
ောင်းထွက်လိုက်ရတယ်ဘာလို့လဲဆိုတော့သူ့ရဲ့အနောက်ကညီရင်းညီမတွေလုတ်ပြေးအောင်သူ့သူ့အမိဘမတတ်နိုင်ဘူးသူ့ကြောင်းထားတယ်အဲ့တော့မစ္စတာကမ်မင်းကအဲ့တော့နှစ်သန်းသုံးသန်းလောက်နဲ့ဆယ်နှစ်ပါလောက်နဲ့အလုပ်ကကြောင်းထွက်လာတယ်ကြောင်းထွက်လာပြီးတော့အလုပ်လုပ်ပါတယ်အဲ့တော့လုပ်လို့တော့ပမာလုပ်လဲဆိုတော့ဒီတောက်ကြီးတွေးကျွေးမှလုပ်တောက်ကြီးတွေးကျွေးမှလို့ကြောက်ဘူးလားကြောက်ပါတယ်ဘယ်တော့တရားနာတယ်ဒီကတိရမင်းနာပဲတောက်ကြီးတွေးထွက်အဲ့တော့ကြောက်ကြီးတွေးကျူးဖို့ဖယ်နေပါတော့ပါကောင်းငယ်မှာတော့ဒီမြန်နဲ့တက်ပြီးတော့ကျွန်တော်တို့တွေ့မှာဓမ္မတော်တွေ့မှာညီကြီးတို့အန်ဒရမရှိလားရှိပါရဲ့ဟုတ်ညီကြီးတို့အဲ့ဒါကြောက်ဆင်းသွားဆင်းသွားပြီးတော့ဒီဘေးကိုဖောက်ဘက်တွေဖောက်ဘက်ဖောက်ဖောက်ပြီးတော့အဲ့လိုလုပ်ပြီးတော့တွေ့ပါတယ်အဲ့တော့ तू ကဆက်တဲ့သားဆိုတော့ကျွန်တော်တို့တွေ့မှာဘာလို့ ਆ လဲဆိုတော့လူကြီးတွေလို့မတွေ့အောင်ပါ तू ကအဲ့ကြောင်လေးလေးကိုတဲတယ်လှဲလေးကိုဆွဲနေမြင်းအောင်မှာအဲ့ဟုတ်ညီကြီးတို့မှာတော့ဒီမှာတော့အမှအဲ့တောင်းတွေကလဲဝတယ်လဲဝတယ်ပြီးတော့အဲ့မစ္စတာကမ်မင်းဆိုတောင်းလေးအဲ့တော့ဆယ်နှစ်သားရှိတော့ညင်းနေအောင်မင်းနဲ့မောင်းပြီးတော့ဒီအောက်အောင်လာပြီးကြည့်ပါလေပြီးတော့မှပေါ်ဆွဲတယ်ပြလိုက်အဲ့တော့အဲ့နေရာမှာသူ့လဲကိုရက်တယ်ရက်ပြီးတော့လူကြီးတရားနေပြီးတော့အဲ့ဒီသူ့လဲကိုကတောင်းလေးလို့ပြောင်းထည့်တယ်ပေါ့ပြောင်းတဲ့အချိန်မှာသူဘယ်လောက်အချိန်ရလဲဆိုတော့3မိနစ်ချိန်ရအဲ့ဒီ3မိနစ်ချိန်မှာသူစပတ်တယ်အဲ့3မိနစ်ချိန်မှာမင်းတို့ဘယ်နှမိနစ်လဲဖတ်ခဲ့တယ်ตรงนี้ขึ้นมาตู้ย่าได้เฉยบะเนมิ่นไม่ย่าตรงนี้ไม่ย่าตรงนี้เปียวแล้วขึ้นไปอ่ะปู่มาพี่ตู้เปลี่ยนมองอ่ะแล้วด้วยพี่เปลี่ยนแล้วไอ้มันตรงนี้ย่าไอ้เฉยมาบาเน่พาอ่ะสู้โหญีชี้ได้มาหม่องแม้ไม่ได้ครับได้แล้วมาตู้มีดุกเกินไปครับไอ้มีดุกเนี่ยไอ้เนี่ยมาตั้วซะครับไอ้หนูเนี่ยพัดน่ะดูอะตั้ง20รอบย่อတော့ไอ้จอมนี่ตู้นี่มาตู้นี่ล่ะ10นิดจอมอ่ะตั้ง20รอบย่อတော့สาวก็ท่องต้องฉีพัดไปเลยพัดไปตัวอีกสรอกဘလို့ပညာနဲ့ဖြစ်လာလဲဆိုတော့တို့နိုင်ငံနဲ့အမေရိကန်နိုင်ငံနဲ့ကွာတယ်ဟာတို့နိုင်ငံမှာကြောင်းနဲ့ကြောင်းတဲ့ကြောင်းပြောင်းလို့တော့စာရွက်စာတမ်းကြီးအများကြီးမလိုဘူးလားမလိုဘူးအမေရိကန်နိုင်ငံမှာမလိုဘူးစာရွက်စာတမ်းအဲ့တော့သူကတပြီးတော့တက်ကူကျွန်တော်တက်ကူပညာသင်ခြင်းနဲ့ဆိုတော့တက်ကူကလာတယ်အေးလေအဲ့ဒါဆိုရင်ဖြေလေးတက်ကူဝင်ခွင့်စာမောဝင်ချင်းနောက်ကမေးတော့ဘယ်နှတန်းအောင်လဲဆိုတော့ပြောကြမလို့တက်ကူဝင်စာမောဝင်ဖြေတဲ့ကြတော့ A level တော့ပါပါဒါပေအောင်လည်းပါတော့သူကထူးချွန်ကြောင်းလာနေတယ်သူကစကောလာရတယ်စကောလာရတယ်ဆိုတော့ပတ်စံပြည့်စရာမလိုဘူးတက်ကွန်တက်ကွန်ရတယ်အဲ့တော့ဒီအမေရိကန်ပညာရေးကအခုချိန်ဒီလဲဒီတိုင်းပဲဆရာရဲ့ဒီပဲဆရာကျောင်းစာဖွင့်လာတာ1994မှာဆရာအင်္ဂလိပ်စာကျောင်းစာဖွင့်ဖွင့်တော့ဆရာကျောင်းလာခဲ့တယ်ဘတ်ဝင်းမင်းထေဆိုတဲ့တရုတ်ကဗျာပါအဲ့ကလေးလေးရောက်လာအဲ့ကလေး900နဲ့ရောက်လာဆရာကျောင်းအင်္ဂလိပ်စာသင်လိုက်တာအရင်ကျိုးအရင်တက်ချင်တော့ခဏလေးတက်သွားတယ်ဆရာဟာပြောဟုတ်နေအောင်ပြောတယ်ไอ้คลีมาเนี่ยตัวเฉยๆไม่ผิดหรอกเฉยๆนี่ตะแหว่มาแล้วตู้อดวะเนี่ยเราอเมริกันขอไปแล้วตู้อดวะอเมริกันเนี่ยนะเอออเมริกันขอไปตู้งวยซ่าตู้อดวะคุณน่ะคลีมไม่ใช่ตัวอยู่นี่เพิ่นนี่เนาะเออตู้งวยซ่าก็ขอยอกนี่เออวินเมที่อ่ะอเมริกันยอกก็ยอกไปแล้วครับตู้ประมาณเนี่ยนี่เฉยๆออกตัวละอ๋อนี่ตะแหว่น่ะถูกต้องแล้วสิครับปู่ยอกเนาะไอ้คุณน่ะเสียตัวเลยเว้ยแต่กูวนๆซ้ําหมดไม่ผิดอ่ะบางมาปะเสียไม่รู้ซ้ําซ้ําบางปะเสียไม่รู้အဲ့နတ်တက်ခဲ့ပါတော့ပြရမယ်အမေကမှာအဲ့တော့တော်တယ်လို့ဝင်ချင်လိုက်တဲ့ခါသူလည်းပဲ A level အောင်အင်္ဂလိပ်စာရတာပေါ့ A level အောင်လာခဲ့တော့ Harvard University မှာစီးပွားရေးပညာဝင်တက်ခွင့်ရတယ် Harvard University အမေကမှာအရင်ကရန်နာမည်ကြီးတဲ့စီးပွားရေးနဲ့ပတ်သက်လို့လေအဲ့ဒီကျောင်းမှာသူလေးနှစ်တက်ပြီးတော့ဝယ်ရတယ်ဝယ်ရပြီးတော့မှသူအလုပ်ဝင်အလုပ်ဝင်တာဟာအလုပ်ဝင်တဲ့အချိန်မှာတစ်နှစ်ပြည့်တော့လာလေတယ်ပုံမှန်ပြီလာလေတော့ဂျန်နဲ့ပြန်တွေ့တယ်ဆက်ရောက်လာလာကြတော့အဲ့တော့သူလာတာဘယ်လောက်ရလဲဒီဟာဗတ်ယူနီဗာစီယာနေပြီးတော့သူအီကိုပညာနဲ့တက်အီကိုနိုမီစီးပွားရေးတက်လေအဲ့မှာအောင်လာတဲ့ခါကျတော့လက်တာဘယ်လောက်ရလဲအဲ့ကျောင်းရဲ့ကုမ္ပဏီမှာသူဂျူနီယာအကောင့်တန့်မှာလုပ်ခဲ့တယ်လက်တာဘယ်လောက်ရလဲဆိုတော့အမေရိကန်ဒေါ်လာ8500ရပမာငွေနဲ့ဆိုဘယ်လောက်ရလဲတိတ်တရားကျော်တယ်တိတ်တရား30အဲ့ဒါဂျူနီယာအကောင့်တန့်အဲ့ဒါအဲ့ဒါစီးရတဲ့ပဲတယ်အဲ့ဒါဘလော့ကျောင်းမှာလာတယ်နော်ချက်ချင်းအဲ့ကလေးတွေအရာဒါကသူပြဿနာနေတမတော်ရင်ဘလောက်လောက်တုံးလဲနေသူမင်းသားကဘလောက်လောက်ကုန်လဲလောငါဒေါ်လာ5လောက်ကုန်လောက်ပါတယ်ဘိုင်းရိုက်စားတယ်ကဲသူရတာ8500အဲ့လိုပါအဲ့တော့သူကသူဘာနဲ့ပြောင်းလာလဲစာတောင်းလို့ပညာတတ်တယ်ပညာတတ်ဟဲ့လို့ဖြစ်တယ်သဘောပေါက်လာပြီဟမ်အေးဟုတ်ပြီအဲ့ဒါအဲ့တော့သူကနေပြီးတော့အဲ့လိုပြောပြတော့အေးဟုတ်ပြီဟုတ်တာလေခုနကတော့ဆရာမက်စနပ်အဓိကပြောချင်တာဝင်မင်းကင်းဘူးဆရာပြောချင်တာမစ္စတာကမ်မင်းပြောချင်အဲ့တော့မစ္စတာကမင်းဒီတောင်းမင်းတွေတွေ့နေမှာသူ7နှစ်လောက်နေတယ်၎င်းနေတယ်ဘာလို့လဲ
ြီးတော့အောင်တယ်သူအဲ့ဒီတက်ကလုံးမှာပဲသူက PhD ဒေါက်တာတော့ရတယ်ပဲအဲ့တက်ကလုံးမှာပဲဆရာကြီးပြန်ဖြစ်တယ်ဒါကအဲ့တက်ကလုံးကတော့ပဲသူအဲ့မှာသူဘာသာရေးနဲ့သူကစိတ်ဝင်စားတဲ့အခါကျတော့ဘာသာရေးတရားဟောဆရာနဲ့ဖြစ်တယ်ဖြစ်ပြီးတော့အမေရိကန်နိုင်ငံတက်ကလုံးပတ်ပြီးတော့တရားဟောဘာရင်ဟောတာလဲဆိုတော့သူတယောက်ကဘောပြောင်းနေမှာနဲ့ပြောင်းစာပါတယ်အဲ့ဒီအရင်ကတော့အမေရိကန်နိုင်ငံသားတွေကတော်သားတွေအမေရိကန်နိုင်ငံရောက်လာတဲ့ဆိုတော့ဒီမြန်နိုင်ငံသူတို့မူလနိုင်ငံမှာအခြေအနေမကောင်းလို့အမေရိကန်ရောက်လာတယ်ဆင်းရဲမွေးတူလုံးလို့သူတို့တိုင်းမှာဆင်းရဲမွေးတူလို့အမေရိကန်လာကြတာအဲ့တော့အမေရိကန်ရောက်တော့မလုပ်လဲဆိုတော့နွားကြောက်တယ်အပင်လေးတွေစိုက်အဲ့လိုမျိုးတွေပဲအမေရိကန်မှာရှိတယ်အဲ့တော့မစ္စတာကမင်းကခဲတော့ဒီလိုနေလို့မရဘူးဒီလိုနေနဲ့မကျေနပ်နေနဲ့ခင်ဗျပြောင်းလဲပြည်ပြီးမကျေနပ်နေအဘွားဂျုံလေးခဲပြီးတော့မကျေနပ်နေခဲတော့ဘွားပြောင်းညင်ဘာတွေလုပ်ရမလဲအေးအဲ့ဒါတွေလိုက်ပေါ်တာမစ္စတာကမင်းဘယ်လိုလုပ်လဲပေါ့ဟုတ်တော့အဲ့မှာအမေရိကန်ကတင်ဆရာကြီးတက်ကြွလာပြီးစာတီးဖတ်တာအဲ့တော့ဒီနေ့အမေရိကန်ကြီးကဘာမှာပဲ position လောက်ရောက်ပါဘူး position ဝင်ရောက်ပါအဘွားနော်ဟိုအကတာပညာဆိုတာပုံမှန်ပြီအမေရိကန်နိုင်ငံလွတ်လိုက်တဲ့ဂျုံကပဲရောက်သွားတယ်ဘယ်ဂျုံကြီးတောင်းပါငါကတော့အဲ့အဲ့ထားမယ်ငါကတော့ရောက်သွားဝေးငါကတော့တော့ဝေးပါဘလူတိုရောက်သွားပြီဒီအကတိတို့ရဲ့စက်ကြော်လာတယ်ဘလူတိုဆိုတာအဆုံဆုံးဂျုံလူဆက်တော်လာရဆုံးလို့အဲ့ဒီဘလူတိုဂျိုသွားဖို့အတွက်ဒုံကဘလောက်လောက်ကြီးဘယ်နှလားတော့ဘလောက်သွားလဲဆိုရင်ကိုးနှစ်သွားတို့ကဘမကဘာနေလို့တွက်လိုက်တဲ့ဒုံကအဲ့ဒီဘလူတိုဂျိုရောက်ကိုးနှစ်ခီးသွားတယ်အဲ့ဒီဒုံရဲ့အမြန်တော့ကကြည်စံတဲ့အစတရားပါပဲကြည်စံတဲ့အစတရားကြည်စံမြန်သွားတယ်မြန်ရတယ်အဲ့လောက်မြန်အဲ့လောက်မြန်နဲ့ကောင်းနဲ့သွားလို့ဘာတော့ဒီတက်တက်မရောက်တော့ဒီဂျုံဘလူတိုသွားပြီးသွားတယ်အဲ့တော့ဘာနဲ့သွားတာလဲဘလူတိုဘာရင်းနဲ့ထွက်လိုက်တာလဲအဲ့ဒုံဘာနဲ့ပြဆောက်တာလဲအဲ့ဒါပဲဘောဖြစ်ရဟုတ်တယ်မလားနော်အဲ့ဒီဒီဒုံကသူ့အသေးထဲမှာသွားဖို့တော့ကိုဒီဒုံရဲ့ဘော်ရီကဘာနဲ့ပြဆောက်လဲတတ်ထုတ်နဲ့ပြဆောက်မဟုတ်လားဟုတ်လားဟုတ်ပါရဲ့ဒုံတတ်ထုတ်နဲ့ပြဆောက်မယ်အဲ့ဒုံကကုနာကြီးစံနဲ့အမြန်တော့သွားတယ်အဲ့ဒီဒုံတတ်ထုတ်ဒီတာမန်တတ်ထုတ်တာဆိုရင်ရွှေ့သွားတယ်အရင်ကြော်သွားဒီလေထဲမှာသွားတယ်အခုရှိဘူးရှင်အခုရှင်လည်းပြန်ပြေပြောပါအဲ့တော့ဒီတရစင်တီဂရိတ်ဘယ်လောက်တက်လာဆိုတောင်းချီတက်လာတာဒီလေထဲမှာတက်ထုတ်ကိုဖြတ်နေတဲ့အချိန်မှာတောင်းချီတက်လာတာအဲ့တော့အဲ့ဒီတောင်းချီတက်လာတဲ့အချိန်မှာမပြေအောင်ဒီဒုံရဲ့ဘော်ဒီကဘယ်လောက်မာဖို့လုပ်လဲစဉ်းစားဟုတ်တယ်မဟုတ်လားနော်အဲ့တော့အဲ့လိုဒုံမျိုးလုပ်ဖို့ဆိုတာအဲ့တို့ပဲလုပ်နိုင်နေတာအခုဘယ်လိုမှမလုပ်နိုင်ဘူးလုပ်နိုင်တယ်အဲ့ဒါလေးနဲ့တပြည့်ကြတယ်နောက်တော့ခုပြောမယ်မင်းတို့ဟိုအိုးစမပင်လာတယ်ကြားဖို့လားကြောက်ဘူးလေကိုစမပြန်လာတယ်လို့အမေရိကန်ဝန်ဖန်တယ်ဘယ်နိုင်ငံမှာဖန်တယ်ပါကစ္စတန်မှာကိုစမပြန်လာတယ်ဒီပါကစ္စတန်မှာပုံနေတယ်အဲ့တော့သူကအမေရိကန်နေပြောတယ်မင်းတို့အဲ့ကိုစမပြန်လာတယ်မင်းတို့တိုင်းရင်းမှာရှိနေတယ်တော့တယ်ဆိုပြောတယ်ပါကစ္စတန်အစိုးရမရှိပါဘူးလေကျွန်တော်မသိပါဘူးလေဒီရတယ်မသိဘူးလေမသိနိုင်တယ်တော့သူတို့ကဝန်ဖန်ပါတယ်ပြီးပါအောင်အဲ့တော့ဝန်ဖန်တော့ဘာနဲ့ဝန်ဖန်လဲဆိုတော့ဒီလိုပုံကြောင်းသွားပြီးတော့ပြန်လို့ရမှာအဲ့တော့ဂျင်းရထားတယ်။ဘာနဲ့လဲ။အဲ့မှာဟဲလီကော်ပတာနဲ့လာပါ။ညာကြီးလာတယ်။အဲ့ဒီဟောလို့ဟဲလီကော်ပတာမင်းတို့ကောက်ကမှာဟဲလီကော်ပတာပြန်လာမြင်ဖို့တောင်းလို့ရတယ်။တောင်းရတယ်မင်းတို့နေရာခဏနာပြန်တယ်မှာပါဟဲလီကော်ပတာ။အတန်ဘလို့ဆိုသိတယ်မလား။ဒီလိုလို့ရှင်ညာမတော်လား။ဒီအဲ့လိုရှင်ညာနေတဲ့ဟဲလီကော်ပတာနဲ့အဲ့ဒီပြန်လာလို့ဝန်ဖန်လို့ရတာ။ဝိုင်းပြလိုက်လို့ဒီလေထဲမှာလည်းမဟုတ်ကြဘူး။အဲ့သူတို့စီနာတဲ့ဟဲညာလုံးဝအတန်မတော်ဘူး။အဲ့ဘလူးမှမလုပ်တတ်သေးဘူး။ဟဲလီကော်ပတာလုံးဝအတံမထုတ်ဘူးပါပါမှာအဲ့မှာဟဲလီကော်ပတာတစ်စီးရအချင်းမှာဟန်းဘုနာမင်းဖြစ်သွားလို့တခုအလွဲချော်ဖြစ်သွားလို့ဟဲ့ဟဲလီကော်ပတာပြတ်ကြတယ်လူမသေးပါဘူးတရားမလို့အောက်ကိုတားလိုက်ကြတယ်အဲ့တော့ပြတ်တော့သူတို့အဲ့မှာဘင်လာကိုဖမ်းပြီးတော့ပြန်တက်တယ်ပေါ့ပြန်တက်တော့ဒီဟဲလီကော်ပတာကြီးပြတ်နေတဲ့ဟဲလီကော်ပတာကိုပြင်ဖို့အချိန်ကြာပါဘူးပြောင်းမလို့ပဲအလုပ်ကောင်းတယ်တဲလို့လည်းမရအောင်ဒီဟဲလီကော်ပတာကားမပိုက်သွားလို့ပြောင်းဘာလို့ရလဲကျန်ထားရပါဘယ်လိုထားလဲပေါက်ပွဲလိုက်ရတာဘောဘာလဲညာလူရောက်သွားပြီလို့အဲ့တော့ပေါက်ပွဲလိုက်တယ်ကွာဒီဟဲလီကော်ပတာကြီးကိုပေါက်ပွဲလိုက်တာအဲ့ဒီဟဲလီကော်ပတာကြီးပေါက်ပွဲလို့အစလေးကိုဘန်းနဲ့ဆိုဝင်လွတ်တော့လွတ်တော့သွားတဲ့အခါမှာအဲ့အစလေးတစားအဲ့ဒီဟဲလီကော်ပတာအနောက်မှာတက်ထားတဲ့ပန်ကလေးတင်းတင်းတစားအဲ့ဒါလေးကအဲ့တိုင်းပဲကျန်တယ်အဲ့တော့ပါကစ္စတန်အစိုးရကောက်ပြီးတော့တရုတ်ကလာဝယ်ပါတယ်တရုတ်ကတရုတ်ကိုရောက်တာအဲ့ပေါက်ထွက်သွားတဲ့အစလေးရောက်မင်းတို့ဘယ်လောက်နဲ့ွယ်လဲ။မင်းပစံဘယ်လောက်ပြီးွယ်လဲ
အဲ့အစားလေးပေါက်လင်းမင်းဒေးလို့ပေါက်ပါလားအဲ့အစားလေးသွားရောက်တဲ့ဘက်ကဆိုင်ကတရုတ်ကနေဝယ်မယ်ငါတို့ဝယ်ချင်လို့တို့ကအကုန်လုံးချင်တာအကုန်မရတော့အဲ့လောက်လေအဲ့အစားလေးမင်းဆိုရင်မင်းတရုတ်နေရာစင်တာမင်းဘယ်လောက်ပေးဝယ်လဲဒေါ်လာဘယ်လောက်ပေးဝယ်လဲတတတရုတ်က၄သန်းပေးဝယ်အဲ့ဟုတ်အဲ့နောက်ကမိဒလက်ကလေးကို၄သန်းပေးဝယ်စင်တာလေအဲ့ဒလက်ကလေးကိုဘာနဲ့တူဆောင်တာလဲဒါလေးရတာအဆုံးကြီးတော့အဲ့လိုတန်းတယ်ဆိုတော့အကောင်းဆုံးဘလောက်တန်းတယ်စဉ်းစားလို့ဟုတ်တယ်မဟုတ်လားအဆုံးကြီးတော့ဘလောက်တန်းအခုနောက်ဆုံးအမေရိကန်တွေလုတ်ထားတဲ့ fighter jet F-35 တော့နောက်ဆုံး fighter jet ကဘလောက်ရှိမလဲ F-35 အဲ့ F-35 ကဒေါ်လာဘလောက်ပေးရမလဲဆိုရင်အဲ့ F-35 တစ်စင်းကိုမြင့်ဝယ်ချင်ဒေါ်လာတန်း350ပဲဒါပေမဲ့ရောင်းချင်တဲ့လူကရောင်းတယ်မရောင်းချင်ရောင်းตุนเนี่ยอาจารย์เกเรได้ไปเลยครับตะยกก็ไม่ยอมไอ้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 ยอมดอลลาร์ตัวตั้งต้องมาสิไอ้ตั้งต้องมาสิตัวบรรมาภิโอบรรมาภิตาเนี่ยตัว6บาททําไมด้วยเลยอ่ะตัวบรรมาไอ้เดี๋ยวนี้ตะซียอมให้ตัวเนี่ย6บาททําไมได้เลยอ่ะอะบาเนี่ยลงได้ไม่ได้ตัวบอกล่ะพี่เนาะถ้าสมมุติมีการในไงตุ๊ดเด็ดจองได้ล่ะจ้นนี่ยอมลงล่ะจองซิงนี่ยอมล่ะครับဘာနဲ့လုပ်ပါလဲ။ပြန်။အဲ့ဒါအဘောလာကလေးနော်။ဒါပေမဲ့ပညာလေးချက်တက်ချင်တယ်ဆိုရင်မင်းစာရင်းမြိုင်းပါမယ်။အခုမင်းတို့တယ်လီနော့ကုမ္ပဏီကြောက်လား။ကြောက်ပါရဲ့။အဲ့တယ်လီနော့ကုမ္ပဏီမှာဒီစီးရင်စစ်ချုပ်လုပ်နေတယ်မြန်မာပြည်ဒေါ်ရင်ရင်သေးပမာမ။ဒေါ်ရင်သေး။အဲ့ဒီအခုဆရာရဲ့ယောဂီပေါ့။ဆရာတရားစခန်းမှာဒူလာတက်နေတယ်။အတူဆရာရဲ့ကျင်းကျော်တော့လေဆရာကိစ္စဝစားသူရဲ့ပုံမလိုက်အကုန်ခံလုပ်နေတယ်ဒီကနေမင်းတို့ဒီကနေပြန်ပါရင်ဆရာဘုရားကရောက်သွားမှာသူခေါ်ပါမဆရာဘယ်ပုံမင်းတို့ပါဒီမှာတရားထိုင်နေပါအဲ့ဒေါ်ရင်ထဲဒီအဲ့ဒီမှာစဉ်စစ်ချုပ်လို့တယ်လီနော့အဲ့တော့စဉ်စစ်ချုပ်လို့တော့မင်းကတယ်လီနော့အထင်ပိုင်ရှင်ဆိုရင်အဲ့ဒီစဉ်စစ်ချုပ်ကိုဒါသာဘလောက်ပေးတော့မယ်မင်းဘလောက်သာဘလောက်ပေးတယ်အဲ့ဒါအဲ့ဒီကိုစင်းစစ်ချုပ်စင်းနေပါတယ်ပြန်ပမာပြေလောက်အားရစင်းနေတယ်ဘလောက်ပြေတယ်ဒါတော့ဒီစားလာတယ်ပဲတိတ်150ရလာတာတိတ်150ရတယ်ဘာဖြစ်လို့ရလဲပညာတတ်လို့ရလို့အဖြစ်ရတာပဲပေါ့ပုတ်လာကလေးပါတယ်အေးအဲ့ဒါအဲ့ဒီနေရာကိုလွယ်လွယ်ရတာမဟုတ်နော်သွားလျှောက်တယ်အေးခက်တယ်အဲ့လိုမျိုးဘူးပုံဘူးသူ့လိုပဲလာလျှောက်တဲ့တခြားနိုင်ငံသားတွေအများကြီးသူပြောတဲ့ပုံကဒီအောက်ပညာတတ်တာသူပြောတဲ့ပုံကသူ့လိုတက်ကြတဲ့လူတွေအများကြီးဝင်ပြိုင်တာဒီကလားတွေကပြိုင်ဆိုင်ပဲအိန္ဒိယကလားတွေရောပါကစ္စတန်ကလားတွေရောဒီဘင်္ဂလားဒေ့ကလားတွေရောတို့ကမလေးတွေရောတိတ်တူပဲဒေနိုနီယောက်တို့စင်ကိုရန်လည်းပါတယ်အဲ့ဒီမြန်မာစင်းစစ်ချုပ်လုပ်ချင်လို့ဒေါ်လာတောင်းချီရတာဒါကမင်းမသိမ့်150ရတယ်အဲ့ဒါဘာနဲ့ရလဲမြန်မာရောအဲ့ဒါပဲပြန်လို့ဘယ်လိုပေးကောင်းလဲတော့ပြည့်ပါလေဒီမှာပေးမန်းဘယ်လောက်လောက်လဲလုတ်ပြီးတော့ဘယ်လောက်ရလဲပြည့်တယ်မလားပြည့်တယ်ဘုမတ်တိတ်နေတာမင်းတူတလားလို့တာမင်းလည်းနှစ်နှစ်မှ3နှစ်လောက်ထိုင်စားလို့တော့ဟုတ်တယ်မလားနော်အဲ့ဒါပြင်ညာနဲ့ပေါ်အောင်ကြောင်းကဲအဲ့တော့အမေရိကန်နိုင်ငံကြီးကနွားကြောင်းသားဘဝနေပြီးတော့အခုကမ္ဘာထိပ်တန်းနိုင်ငံကြီးပြောဘာနဲ့ကြောက်လိုက်လဲပြင်ညာဒါရောကဲဒါဆိုလို့ရှိရင်အဲ့ခဏလေးအဲ့တော့ဒုနိုင်ငံကဒီဝေးဒါဂျပန်နဲ့အမေရိကန်ဝေးတယ်နီးနီးလေးပေါ့သွားအောင်ဆက်သွားအောင်ဒုဗမာပြည်တောင်ဘက်အစွန်းမှာဒီကျွန်းလေးတတိလေးရှိတယ်ကွာအဲ့ကျွန်းလေးမှာဒုဗမာတွေသွားအလုံးလုပ်တယ်ကွာပညာတွေလည်းပတ်တက်တယ်သွားပြီးတော့အဲ့မှာကျောင်းလေးပတ်တက်ကြတယ်အဲ့ကျွန်းတတိလေးကအမေအာရှမှာသွားလဲကြားဆိုပဲပတ်စံချလာတယ်အဲ့ကျွန်းနိုင်ငံလေးကပါနိုင်ငံလေးအဲ့တော့တော်တယ်အဲ့စင်ကာပူနိုင်ငံပေါ်ပေါက်တာနှစ်ပေါင်းလောက်ရှိတယ်တိတယ်ဘာချောက်စေလဲအဲ့စင်ကုန်းနေတာပေါ့ဗောတော့နှစ်ချောက်စေလဲခုနှစ်ဆယ်တော့မဟုတ်တို့လွတ်လိုက်ရတယ်ဘာနဲ့လဲတို့ကအနှစ်ချောက်စေလဲရှင်တော့ဆင်ကုန်းနဲ့တို့ကအနှစ်လောက်တယ်အဲ့စင်ကုန်းကမင်းလည်းဘာမှမထုတ်စိုက်ပြိုးလို့မြည်လည်းမရှိဘူးတက်လို့ပြုံးမြည်လည်းမရှိဘူးဘေးမှာပြန်လေရေတော်ဝယ်တော့ရတယ်ရေမရှိဘူးတို့လိုမြည်မရှိဘူးမင်းတို့ချောင်းနေပြီးတော့ဘယ်လိုညိုင်းနေလဲ
ไอ้ได้เนี่ยกูบาไปรู้ดูดูประมาณนี้แหละบาจ้องตาได้อ่ะปัญญาเนี่ยใหญ่แล้วบ่อินจิเนียร์ปัญญานี่ก็สิมาตั๋วได้อ่ะเชี่ยวปัญญานี่ก็สิมาตั๋วได้อ่ะประมาณนี้อ่ะหลูจีไอ้อย่าชื่ออจีดิประสาทหมายชันได้เลยเลยซิกูนี่ตะกอกดิบ่กูเนี่ยบ่ตาประมาณเชี่ยวไอ้กูจมไม่เอาแกไอ้ตังค์ปิสิเนี่ยจินามบาไปรู้ช้ามาปัญญาเนี่ยตัดเลยเอาละมาเนาะครับแกเฮ้ยอะล่ะส่วนเส้นกูเนาะเนเน่ปิดีซ่าวน่ะပြောတယ်တော့နိုင်ငံလေးတခုတက်တယ်ဒီနောက်မပစ္စည်းလေးဒါအာဖရိကတိုင်းဒါအာရှတိုင်းအဲ့အာဖရိကတိုင်းနဲ့အာရှတိုင်းဂျာမန်နိုင်ငံဒီနောက်မှာဒီရက်ပြန်လဲအမ်ဂျင်နမှာနိုင်ငံပစ္စည်းလေးရှိတယ်ပစ္စည်းလေးအဲ့နိုင်ငံလေးအမှကပတ်စစ်ကအကြီးဆုံးလဲမှာပါတယ်နံပါတ်6တော့ပါရှိတယ်နိုင်ငံလေးရတဲ့ပစ္စည်းလေးလူကြီးမှာ70ပန်းမရှိဘူးလူကြီး70ပန်းမရှိဘူးအဲ့နိုင်ငံကလည်းတော့တပေါင်းညမှာမွတ်စလင်နိုင်ငံတည်းပဲသူကတော့မွတ်စလင်ဘောไอ้ปิสิเลียตุ๊ดแตเนี่ยปิสิดิโจยอมนะตัวแรกตัวมาช้ําล่ะเส้นเสร็จแล้วใช่มั้ยอันไหนเอาขึ้นมาดิตัวแรกอิสราเอลลงมาป่ะอันไหนอ่ะอิสราเอลเนี่ยแล้วอิสราเอลเนี่ยดีเบเชิงอ่ะพอบอกเลยสิดุลุไลยาได้นี่จับมาตัวพอနိုင်ငံဖြစ်တယ်ดุประมาณนี้ลุไลยาอ่ะนี่บลาชิเนี่ยบ้องพันธุ์ใช่แต่ไม่รู้ตื่นอะไรแต่เนี่ยก็ไม่รู้ลุไลทางการลุกแกนะไอ้ห่มတော်ဘွား48ကမှာဣသရေလနိုင်ငံပေါ်ပေါက်တယ်အရင်တော့နိုင်ငံမဟုတ်ဘူးသူနိုင်ငံမဟုတ်အဲ့မြေလေးလို့သူရောက်လာပြီးမှနိုင်ငံလောက်လာတာမင်းအရင်တော့သူနိုင်ငံမရှိဘူးပျောက်လာဣသရေလပြေးနေရတယ်အဲ့သူနိုင်ငံလေးမှာသူကနိုင်ငံတစ်ခုတည်ဆောက်မယ်နိုင်ငံတစ်ခုတည်ဆောက်မယ်ဆိုရင်မြေသားတို့တစ်စုတည်ဆောက်တယ်ကဲတော့ကြောက်ကြတဲ့တယောက်နဲ့မင်းကြီးတယောက်အင်းအောင်ကြပြီအင်းအောင်ကြပြီဆိုတော့လည်းသူမြေသားစုတိုးတက်ဖို့ပြောတယ်သူပါလဲပါရှာပါဒါပဲဘုပ္ပစာမရှိဘဲနဲ့ဘယ်လိုမြေသားတို့ဆောက်အဲ့တော့ပစံချာလို့ပဲဘာလို့လုပ်လဲဣသရေလနိုင်ငံကြီးအခုမှနိုင်ငံပေါ်ပေါက်တာပါသူ့နိုင်ငံမှာစိတ်ယုံမှလည်းမရှိဘူးဒါဆိုရင်သူဘယ်အောင်သုံးချပြီးတော့ပစံချာအဲ့ဒါမင်းတို့ပြောတာမြင်ပါလားယေကြီးကိုသုံးချမဟုတ်ဘူးလားဟုတ်ပါရဲ့သူ့မှာဘာမှမထွက်ဘူးမြင်ရစိတ်ယုံလည်းမရှိပါဘူးလို့ပြောပြလားဒါဆိုဘယ်အောင်သုံးချမလဲယေကြီးဆိုတော့မင်းတို့နဲ့မတူဘူးမင်းတို့နိုင်ငံနဲ့မတူဣသရေလနိုင်ငံတိုင်းကလုံးချက်တက်ကန္တာနေအဲ့တဲရမှာမျိုးလိုသွားဆက်တယ်ကဲစနားလေမင်းတို့မင်းတို့ဒီမှာတော့ကံကောင်းလေဒီမှာမရှက်ပြီပြီလားမင်းတို့ရက်ကံကောင်းလေတိုက်တဲ့နေရာကြီးရိုးစစ်ချပြန်ပေါက်တယ်ဟုတ်မဟုတ်လားဟုတ်လားဟုတ်ပါရဲ့အဲ့လိုဟုတ်ဣသရေလမှာတဲကန္တာရာကြီးအဲ့တော့အဲ့တဲကန္တာကြီးကိုဘယ်လိုဆိုင်လဲအပြင်နေဘယ်လိုဆိုင်လဲတဲကန္တာရဲ့ဘောမှာဘာလို့ရလဲဆိုတော့တဲကန္တာဘောမှာတလဘခင်ရတယ်တဲကန္တာမြေတဲဘောမှာလေတလဘခင်ပြီးတော့အဲ့တလဘောမှာမြေဆွေးပြီအဲ့ဒီဆိုရသူရှိမှမရှိဘူး။ကိုဦးရောမနိုင်ငံလည်းပေါက်ခဲ့တယ်။ယူဇီကိုတမောကြီးနဲ့တွေ့လို့ခဲ့ရတယ်။အဲ့ဒီဝင်လာပြီးတော့အဲ့ဒီဇွေးတွေကိုအဲ့ဒီတလဘောက်ပေါ်တင်ရတယ်။တင်ပြီးတော့မှပေါ်တင်ဆိုင်တယ်။အဲ့တော့သူကမြင့်မရှိဘူး။ရင်းမရှိဘူးအပြင်လောက်ကိုကြည့်ဘုရားချာ။ပင်လေကမ်းလာမှာတော့ပြောတော့ဘုရားချာ။ပင်လေခတ်လောင်းလို့ရတယ်။မရဘူး။ခတ်လောင်းပါတော့။ပင်လေရောပင်လေဘုံဝင်ခံတယ်အဲ့ဒီ။ဒါဆိုအဲ့ဒီရင်ကောင်းရင်ပါတော့အဲ့ဒီလည်းတန်းနေမှာရေချိုဆက်လို့နေရဒီရင်ငံကိုအချိုပြောက်တယ်ထွက်လာတဲ့အချိုမှာတကရေချိုဖြစ်မှဒီအမြောင်လောင်းရတယ်စက်တော့တယ်ဘောဘောလာပြီနော်အေးရအခုဒီဆိုရင်ဣသရေလနိုင်ငံကခုနစက်ပြေးပြင်းနေမှာဘလောက်ညံ့နေဆိုရင်ကမ္ဘာဒီအာရှနိုင်ငံတော်တော်များများသူရှိမှတော့တယ်ဂျပန်တွေတော့ပါတယ်သူရှိမှတော့တယ်ဣသရေလနိုင်ငံအရမာစက်ပြေးပြင်းနေအဲ့ဒါနဲ့နိုင်ငံလေးကဒုနိုင်ငံမဟုတ်ဘူးဒီပစ္စည်းလေးပါဆိုတော့ကိုယ်နဲ့မကိုနဲ့တောင်နဲ့မြောင်းနဲ့အဝေးဆုံးမော်တော်ကားမှာ150လောက်ရှိတယ်။တိတိလေးအဲ့ဒီပြီးတော့ဒီနဲ့ထွက်တော့ဘူး။ဒီမြန်နေကနေရောက်တာပန်းနေရောက်တာ။အဲ့လိုရောက်တာ။ရောက်ပြီးမှအဲ့ရတဲ့ပတ်စံနဲ့ပညာတွေသင်။လုပ်ပြီးတော့မှတပည့်နဲ့လုပ်တာ။အခုဆိုရင်ဣသရေလနိုင်ငံကစီးပွားရေးအားကိုနဲ့ဆက်ပြီးတော့70လောက်ရောက်နေတယ်။ဘာနဲ့သူကရောက်တာလဲဆိုတော့သူက electronic ပစ္စည်းနဲ့သူကနိုင်ငံကြောင်းကြောင်းပြီးတော့ရောက်တယ်။နောက်လက်နဲ့ရောက်ဝက်ပုံဝက်ပုံအဲ့တော့ဣသရေလစီးပွားရှာတာကိုလက်ရှိဣသရေလစီးပွားဟုတ်ကဲ့လုံခဲ့တဲ့1960ရောစိုက်ပွေးရတယ်ကွာအခုကျတော့မဟုတ်တော့ဘာလဲရှာလဲဆက်မှုလုပ်နေကြတယ်အဲ့တော့ကဘာတွေထုတ်ရောင်းလဲဆိုတော့ဣသရေလလက်စစ်ပစ္စည်းတွေထုတ်ရောင်းတယ်ဘာတွေထုတ်ရောင်းလဲလက်စစ်ပစ္စည်းကွန်ပျူတာလုပ်တယ်အဲ့ကွန်ပျူတာလုပ်မရောအဲ့ကွန်ပျူတာမှာဖွင့်ကြည့်လိုက်ရင်နောက်မှတစားကလာတွေနိုင်မှာအဲ့ပစ္စည်းတွေထုတ်ရောင်းအဲ့ပစ္စည်းတွေတကယ်လေးရတာဟုတ်ရကြည့်ပစ္စည်းရတာတကယ်လေးဆံပြိုင်ပြရအဲ့ဒါမျိုးမထုတ်ဘူးအဲ့တော့က
ုမြူတာတိဆောက်တာဒါနဲ့အမေရိကန်တို့အင်္ဂလန်တို့ကျွန်တော်ကွန်ပျူတာဆောက်အဲ့ဒီအခြေပစ္စည်းကိုအစ္စရေးရှိရဝယ်တော့ဘောလားအဲ့ဒါအဲ့တော့အစ္စရေးတွေချမ်းသာနေတယ်အင်အားကြီးနိုင်ငံကြီးဖြစ်နေတယ်ဘာနဲ့ဖြစ်သွားလဲပညာနဲ့ဖြစ်သွားတယ်စိုက်ပျိုးပညာကြောင့်ဆရာပြောအများကြီးဟုတ်တယ်ဘောပေါ့နော်အဲ့ဒါလေအဲ့ဒါကြောင့်မလို့အခုဒီမှာနဲ့တွေထူးချက်ခဲ့တဲ့ဆရာပြောနေတာခုန United States မှာအမေရိကန်မှာပညာရှင်ပြောက်ပေါ်တယ်သူနာမည်ဒေါက်တာဝါရှင်တန်ကပါအသမဲလူလူပြီးနီကရိုအမေရိကန်ကသူ့ကိုကြုံလို့ပြောတာအဲ့ဒီနီကရိုဒေါ်လာအဲ့ဒီလူကစိုက်ပျိုးပညာကိုလေ့လာဒေါက်တာဝေးရဒေါက်တာဝေးရတော့လက်ခံဒေါက်တာမို့သူစာကိုချပြရတဲ့ဒေါက်တာမို့သူတင်တာသူကြည့်တယ်မြေပဲကိုစပယ်ရှင်လိုက်လို့ဒီနာပြေမြေပဲမြေပဲအဲ့တော့မြေပဲကိုတို့ဘလို့အုံးချတယ်ဒါတို့မြေလို့ဘလို့အုံးချတယ်စီတိတ်ပဲနောက်ပါလို့မြေပဲလောက်သားမယ်နောက်လို့လို့ပြုတ်သားမယ်ဟုတ်နောက်လို့လို့ပဲတော်သားမယ်ဟုတ်ပြီပြုတ်သားမယ်ကျော်သားမယ်လောက်သားမယ်မင်းစဉ်းစားပြီလို့ရရဘာပြောပြန်လဲမရဟုတ်လားဟုတ်ပါရဲ့အဲ့ဒီဒေါက်တာကနော်ဝါရှင်တန်ကပါသည်အဲ့ဒီမြေပဲကနေထုတ်လိုက်တာပစ္စည်းဘယ်လောက်ထွက်လဲဆို135ပြောတယ်အစားတော့ကြည့်တော့မျိုးစားအများကြီးထွက်လာအဲ့ဒီမြေပဲအခုကြည့်ပြီးတော့အလုပ်လုပ်တာပြိဘောကနေဖြစ်မြေပဲအခုကြည့်ကဲအဲ့135မျိုးထွက်လာတယ်အဲ့ဒါဘာနဲ့ထွက်လဲပညာပညာနဲ့ဘောဖတ်လို့မရဘူးဘုရုတ်ကောပြီးတော့ဘောဖတ်လို့တော့မရဘူးအဲ့တော့အမေရိကန်နိုင်ငံတို့တက်ကြောက်လိုက်တာဗာနဲ့ပြတ်သွားတယ်ဗျာ။ဒါကူစီအာရဗီဂျပန်အမေရိကန်ဣသရေးဒါဗာနဲ့တို့တက်ကြောက်လိုက်ပါလေ။ပြင်းပါ။အဲ့ဒါဆိုတို့နိုင်ငံတို့တက်ကြောက်လိုက်ရင်ဘာလုပ်ရလဲ။ပြင်းပါ။ပြင်းတောင်းတို့လို့ရ။ဟုတ်လားလေနော်။ကဲဒါလေး။ချုပ်
ီပါကီမင်းမင်းနေရအဲ့ဒီမှာဒီလိုအဆင်မပြေဘာကြောင့်လဲဆိုတော့ဒီဘက်ကအိန္ဒိယကလူမျိုးတွေကဖိတားပေးတာရှိတယ်အတင်းတွန်းလိုက်တဲ့ကကျတော့အဲ့ဒီပုံကိုယ်တွေကအဲ့ဒီအိန္ဒိယနိုင်ငံရှေ့ဘက်ကပြီးတော့ဆက်ပြီးတော့ရှေ့ကိုတွန်းတွင်းဝင်လာတဲ့အခါဘယ်ရောက်လဲဆိုတော့ဒုက္ခမပြေလဲရောက်တယ်ဘယ်မှာအခြေချလဲဆိုတော့တပေါင်းပါအခြေချအဲ့တော့လူမြန်မာစာကျောင်းတယ်ဗျာအဲ့တော့ပထမဦးဆုံးပုံစံအဲ့ဘုရားနော်ဒုတိယပုံစံကမြန်မာပြည်ရဲ့အလယ်ပိုင်းနေတိကတိတော့တက်တဲ့ဝင်လာတယ်မြန်မာပြည်ရဲ့ထိတ်ချုံတယ်အဲ့တော့ကိုကောင်းတောင်ကြမ်းလမ်းကိုပြောတယ်ကြားဘူးလားကြားပါတယ်အဲ့ကိုကောင်းတောင်ကြမ်းလမ်းဝင်လာတဲ့မြန်မာအုပ်စုကအဆက်အောက်ဆက်မစင်ဆက်မစင်တော့တို့ကဘာဖြစ်ပါလဲတို့တို့တွေကကချင်လို့ချင်းလို့ပုံစံဖြစ်သွားတယ်အမျိုးနဲ့တူတယ်လေအဲ့ဒီဆက်မစင်နောက်အုပ်စုကစုကဒီမြန်မာပြည်ရဲ့ထိတ်အချုံလေးအဲ့ဒီချုံလေးကိုကြော်ပြီးတော့မှဘယ်လဲရောက်ပါလဲဆိုတော့တူပြည်ရဲ့ယူနန်ပြည်နယ်လေးရောက်ပါယူနန်ပြည်နယ်ရောက်အဲ့အုပ်စုကဘယ်လိုနဲ့တွေ့လဲဆိုတော့ကိုယ့်ရဲ့ရင်ကျိမှုမြင်တဲ့ရှမ်းနယ်တွေ့တယ်။အဲ့ဒီအဲ့အုပ်စုရောက်တဲ့အုပ်စုကအဲ့တော့ရှမ်းနယ်တွေ့တဲ့အခါကျတော့ရှမ်းနယ်ချင်းမှာတပည့်ခံရတာပေါ့။အဲ့ဒီအဘအုပ်စုကအဲ့ဂျူနာမြင်တယ်မှာပမာဏ900လောက်ဖြစ်တယ်။ရှမ်းစီရနေပြီးတော့အုပ်ချုပ်ရေးပညာရဲ့စိုက်ရေးပြုပညာနဲ့တင်ခဲ့ရတယ်။ပမာဏရရင်းမမစိုက်ရေးပြုမလုပ်တော့ဘူး။မလုပ်တော့ပမာဘာဘာလုပ်တာလဲဆိုတော့သူ့ကြောင်းနဲ့သူ့မွေးနဲ့စိတ်ကြီးမွေးနဲ့တွားတယ်။အဲ့ဒါပဲလုပ်ရတာဒီကပင်းမဆိုင်တော့အပြင်ရှမ်းစီရတယ်ပြန်အဲ့ဒါရှမ်းတို့စီရတယ်ပါလားဘောလာတယ်နော်အဲ့တော့ရှမ်းစီမှာအဲ့မှာနေခဲ့ရတယ်ငါရတော့ပြီးတော့မှအဲ့ဒီလိုဖြတ်ဆင်းတယ်ဒီရှမ်းစီဘက်ကဖြတ်ဆင်းလာတော့ဘယ်ရောက်လာဆိုတော့တောက်ဆင်ရောအဲ့ဒါဒုတိယဗမာအုပ်စုဒုတိယဗမာအုပ်စုဘယ်ရောက်လာဆိုတော့အဲ့တောက်ဆင်ရောက်လာတဲ့အုပ်စုကတော့လည်းရုပ်ရှင်တော့ကောင်းတယ်ဘာလို့လဲဆိုတော့ရှမ်းတွေကစစ်လိုက်လို့ရှိရင်ကြည့်ရဗမာတွေတိုက်ခိုက်အရင်ကစစ်ရတိုက်ခိုက်ရင်းလို့တွေဘလူးတွေလဲပမာရီအဲ့တော့ပမာရီရှိရစစ်တိုက်တိုင်းနဲ့ပါရပါတယ်ဆိုတော့စစ်တိုက်တာပါဘောတယ်ပါအဲ့အဲ့ဒီလိုပမာရီကတောက်ဖို့ကိုဆင်လာတယ်အဲ့တော့အဲ့ဒီခွန်ကြီးကိုရောက်လာတဲ့တောက်စီရောက်လာတဲ့ပမာရီကပါအားကောင်းတယ်လက်ရိုးကြီးပါတော့တကောင်းရောက်လာတဲ့ပမာရီကပါအားကောင်းတယ်နောက်လုံးတော့ငယ်ပေါင်းတယ်ဘယ်အမျိုးတွေလဲအဲ့လိုမျိုးတစ်မျိုးပြန်ပေါင်းလိုက်တယ်အဲ့ဒီတောက်စီရပမာနဲ့တို့ကြည့်တကောင်းကမှလည်းပေါင်းလိုက်တယ်။ဘာမှပေါင်းပြီလဲဆိုတော့ပကံမှမှပေါင်းတယ်။အဲ့မှာပကံမှစပြီးတော့ဘာမှပထမဆုံးဘာမှပြီးကိုတည်ထောင်တယ်။အဲ့မှာအဲ့ပကံမရင်းလေး52ပါးထဲမှာအထင်ရှားမှုပြင်ရတယ်။တို့တရားရတော့မှာ။အဲ့တော့အနော်ဒါမင်းကြီးဒီဆောက်လိုက်တာဒီဘာမှပြီးရကြီးဖြစ်သွားတယ်။ပြင်ကြတယ်။အဲ့တော့တို့တွေကအဲ့တုန်းကဘာမှတွေကတို့လူမျိုးတွေအကုန်လုံးပါပြင်ကြည့်မှုအမြင့်တယ်။တို့ခန့်ညံ့မှမဟုတ်ဘူးဆိုတာပြောတယ်အဲ့တော့ကတို့နိုင်ငံဒီအင်အားကြီးနိုင်ငံဖြစ်တယ်နော်ဘာကြောင့်အင်အားကြီးနိုင်ငံဖြစ်တယ်ဆိုတာညာဦးဒီမာတို့ကလည်းဝင်လာတဲ့နိုင်ငံတွေတွေ့ရောဒါသမိုင်းဆောင်ရဆရာစစ်ကူကြီးမျှောက်ဆွဲတာဆိုတော့ရှင်းပါလားဖရာကြီးမျိုးစုကကတားရေထက်ပေါက်ကကြီးတယ်အဲ့သူရေးတာအဲ့သူရေးတဲ့ဆရာကြီးပါ
ော့ဒီဆောက်အဲ့တော့ဘာဖြစ်လို့ဒုနိုင်ငံကြီးအဲ့လိုဆောက်လဲဆိုတော့တို့ကအဲ့လူတွေကိုဒီမှာပမာပြပကလူတွေကကဲတော့မဟုတ်ချုပ်တယ်ဗျဘီယန်နာလူတွေကပမာကြီးကိုချုပ်တာလေအဲ့ခုနဒီပကလူတွေကိုချုပ်တယ်ဘာဖြစ်လို့ချုပ်တာလဲတို့ရဲ့ဒီပညာကိုတတ်တယ်ပေါ့မဟုတ်လားဗျာဟမ်ဒါပဲပေါ့အဲ့တော့အဲ့ခေတ်ကတော့တို့ပမာတွေကအိုးတွေဖွက်တယ်လောက်တာရတ်တော့တို့ကဘာလို့ဘာလို့တတ်လဲဆိုတော့ပမာတွေကစင်ကိုပြင်တာစင်ကျင်တာမင်းတို့ဒီမှာစင်ကိုလည်းပဲရှိလားရှိပါတယ်တိယုတ်ကအိုးတွေလောက်တယ်မှာဘာအိုးလောက်တယ်တော့လဲကျွေးတိယုတ်ကလောက်တယ်ကျွေးကျွေးလောက်တယ်ပမာတွေကဘာလောက်တယ်စင်ကိုအဲ့တော့ကျွေးအိုးနဲ့စင်ကိုနဲ့ကျွေးစင်ကိုကျွေးအိုးဆိုတာတော့ပုံပြီးအစင်နှမြင်ပါလေကောင်းပါလေဒါပေမဲ့အသုံးချတဲ့နေရာကျတော့ပို့ပြီးတော့နေရာမဲမဲအသုံးချတာပဲအောင်အသုံးချမယ်စင်ကိုခြေစင်းဖို့လောက်တဲ့စင်ကိုတက်တယ်မပြိတဲ့စင်ကိုနဲ့လို့ပုတ်လာတယ်ကျိုးနဲ့လို့လို့ပေါ့ပေါ့နော်အဲ့တော့ဒီမှာအခုမှလေးတော့တော့ဆက်နေတော့ပါဒါချေအိဒေါက်တာတန်းထောင်းပြုစုထားတယ်ဆိုတော့အမိုင်းဆောင်ချေအိဒေါက်တာတန်းတချစ်ကတို့ပမာတွေတုတ်ခဲ့တယ်အိုးတွေစင်အိုးတွေစင်ပြင်းတာစင်ပြင်းတာခက်ခဲတယ်ဒီလိုပဲနော်အဲ့အိုးတွေကကာလာရောင်းလို့ထုတ်တယ်ကာလာရောင်းလို့ထုတ်တယ်အဲ့အိုးတွေကတို့ကရောင်းစားတယ်တဲ့တော့လို့အဲ့တော့ငါပကံခက်မှာမိုးဆိုးမှာတော့မလုပ်နိုင်ဘူး။ရတယ်။ရတယ်လေ။မိုးဆိုးမှာတော့မရတတ်နိုင်လေဆိုတာဗမာတွေဘာဖြစ်လို့လဲ။ချမ်းသာတာ။ချမ်းသာလို့ဟော။ဒါချမ်းသာတာပါလို့ချမ်းသာတယ်။အဲ့ဒီအိုးတွေကွက်ကြီးဒုတိယအကုန်လုံးအမြဲတမ်းနဲ့လုပ်ရအောင်လား။လုပ်ရအောင်လို့ပတ်စံနေရတာပေါ့။ကိုမင်းတို့စတိကြိုက်တယ်ဘယ်ရောက်ဝယ်ရ။တယုတ်ပြဝယ်ဝယ်ပြယိုရီယာရှိအောင်ပဲမဝယ်ရင်ကလားရှိတာပဲ။အဲ့တော့ဝယ်လို့တော့ဒါကဂျီးတာဒါကအိုးနဲ့ပတ်သက်တာအိုးဖွဲ့တယ်ကွာနောက်တော့ကရေရထားတယ်အဲ့ခက်ကတော့လဲပေါ့အဲ့တော့မင်းတို့လက်နွားလဲနေဘူးလားမလားနေပါတယ်ဘယ်လိုနေဘူးလားနေပါတယ်အဲ့ဘင်းကအဲ့ပကံခက်ကလည်းလုတ်တတ်တယ်အဲ့ဘင်းကလုံးလည်းမရဘူးအဲ့ခက်ကကြံတဲ့နိုင်ငံတွေကဘယ်လိုမလုပ်လို့လဲဆိုတော့တက်တဲ့အဝိုင်းအောင်လာရှာတယ်တော့နဲ့တိုက်ပြီးတော့မှအဲ့အလုံးရောလဲဖောက်ပြီးတော့ဘင်းလို့ဘယ်လိုလေးမလဲဆိုစဉ်းစားကြည့်အဲ့တော့တို့ကဒီပကပမာတွေလုတ်တဲ့လက်ရတဲ့ထောက်ကိုတကူနေနဲ့ပါလားတို့လေးဆိုတော့တော့ကွာတန်ငွေလေးနဲ့ပတ်တာလိုက်တယ်။ပို့ပြီးတော့ခိုင်လိုက်ခိုင်ခံ။အဲ့တော့လက်ရမြင်ပို့ပြီးတော့မြန်မြန်မသွားလို့ရတယ်။အဲ့တော့အဲ့လေးတွေတို့မှလည်းတို့ကဒီဘက်ကလူတွေရောင်းစားတယ်။ဒီကတော့ဘက်ကလူတွေလည်းခုနကကမ်ဘောဒီးယားလိုမြန်မာလိုရောင်းစားတယ်။တို့လေးတွေရောဟုတ်တို့ကကားလို့ရှိရတယ်ပေါ့။မမတော့တို့ကအစိုးရကြီးကတို့ကားလုံးတက်ပို့တော့။ဟုတ်လားခင်ဗျာ။ခဲရောလို့တက်ပို့ပါ။နောက်တစ်ဆင့်သွားတော့ပို့။ဟုတ်တယ်မဟုတ်လား။အဲ့ဒါလည်းပို့။အဲ့လေကလေးမင်းတို့ဒီရှာပြရတော့အဲ့ဒီလေမြင်မှုအောင်လို့လောင်းနေဆိုတိအရှိအောင်မှာဆိုစိတ်တဝဲလို့တာလေလောင်းနေရှိအဲ့ဒီလေကဘာမှအမြန်ဆုံးလေဘာလို့တော့လုံးဝင်ရအလုံးလုံးလာဒီပြလေကဝင်ပြားရည်အပြားနဲ့အလုံးနဲ့ဂျင်းတဲ့ဘွားကဘလော့ကိုပြန်လာဘလော့ကိုပြန်လာဘလော့ရတာတော့ခက်တယ်ဟောထဲရပြန်တော့ဘာလူးတော့တယ်ဒါနဲ့အဲ့ရရမ်းပြန်တယ်လေဒါကြောင့်လို့အခုအားရမှာဒီအရှမာလေးတိလောပြန်ကိုရိုးရလေးတော့ပြန်မှာပမာလေးလက်မကတော့တို့ခုပြိုင်ကြတိယုတ်လေးဝမ်းပြိုင်တယ်ပေါ့ဗျာအဲ့တော့တို့ပြည်ကိုတို့လက်ကဘောတော့တို့ပမာလေးကလက်ခံအဲ့ပြည်လေးပဲပမာရောက်ဟောတော့ဝင်းအလုံးနေတယ်ဒီလိုက်တုံးလဲတော့ရှုနေတော့လေးရအဲ့ခက်ကလေးလေးလဲတို့ရောက်တယ်ကျားတော့နော်အဲ့တော့ဦးလေးကလည်းတို့လို့ရောက်တယ်အဲ့တော့တို့ပမာလေးပါပြည်ကျားပါတယ်အဲ့ဒါချမ်းသာခဏညံ့ဖို့ဘူးလို့ဆိုပြတာခဏအဲ့ဒါပဲအဲ့ဒီဖြစ်ကုန်လေဘာဖြစ်လို့အဲ့ပညာလေးရောက်ကုန်လဲအဲ့တော့1980နဲ့1885ခုနှစ်မှာတို့မန်လေးကတီဘောမင်းကိုအင်္ဂလိပ်တွေပါလို့ပါတယ်။ဖမ်းသွားတယ်။ဖမ်းသွားတဲ့အချိန်မှာအင်္ဂလိပ်တွေကဘာလို့သွားလဲဆိုတော့တာမန်ဖမ်းသွားတာမဟုတ်ဘူး။အဲ့မန်လေးမှာရှိတဲ့အဲ့ခက်ကတော့စာရိုက်ပေါ့။ဟုတ်ထုတ်ခက်ကလည်းဆိုတော့စာကြည့်လိုက်ပါ။အဲ့စာကြည့်လိုက်မှာရှိတဲ့ပညာတွေတို့ဗမာတွေကဒီပြည်သူကပညာတွေမင်းတို့ဗကံတွေဖျားတယ်မတွေ့နိုင်မလား။ဒီတော့တော့မလို့ရုပ်ရှင်နဲ့တွေ့မှာပေါ့ကွာဗကံပြားတွေတိစောတာဘောက်ပြင်းတယ်ဆင်းတယ်ဟုတ်တယ်မလားပြီနော်အဲ့ဒါအင်ဂျင်နီယာပညာတွေမဟုတ်လားဟုတ်ပါဘူးအဲ့ပညာတွေနဲ့ပတ်သက်တဲ့စာအုပ်တွေအဲ့ပညာနဲ့ပတ်သက်တဲ့အဲ့ဘက်ကတော့စာအုပ်တွေပေါ့ပေရွက်တွေပေါ့ပေရွက်တယ်ဗျာဆက်မှုလုံးနဲ့ပတ်သက်တဲ့အတက်ပညာတွေဘေးရင်တွေအတက်ပညာတွေဆေးဝါးအတက်ပညာတွေအဲ့ပညာတွေအများကြီးအဲ့မှာရှိတယ်တို့ပမာတွေပြင်တာအဲ့ဒါကိုအင်္ဂလိပ်ကဘာလို့တာလဲဆိုတော့မီရှိုပဲမီရှိုတာ9ရက်နဲ့မီမကြီးဘူးလေအဲ့မီရှိုရာပုံကြီးပုံပြီးတော့အင်္ဂလိပ်ကမီရှိုရာအဲ့ဘာလို့တာလဲပမာတွေဘယ်လိုလုပ်냐ပညာတွေဖြစ်လိုက်တဘောလာတယ်နော်အဲ့မှာတို့တွေအရင်အာမနေတော့တော်တော်လေးနဲ့နာတယ်ပေါ့ကွာအဲ့မှာမှာရုပ်ချစ်ပုံပုံတရားပေါ်တယ်ဗကံဝင်တော့မင်းဥတင်နေ
အဲ့ဒီကောင်နောင်မင်းဦးတင်ရအဲ့ဒီစောင့်နေတဲ့ကလာအစောင့်တွေကိုလက်ထိုးရတော့ပေါ်ပေါ်လေးပဲပေးပြီးတော့အဲ့ရနေပြီးထွက်ပြန်ပေရွက်တွေရရမြားတွေဆုပ်ပြီးတော့တင်ပြီးတော့ထွက်ပြေးရတာရရမြားအဲ့တော့သူဘလောက်ရလိုက်လဲဆိုတော့လက်စီ40ရအလောင်းမရဘလောက်လောက်ပါလဲပြန်စတာအဲ့ဒါဟုတ်လို့ယူကြရတာအဲ့ပညာတွေလို့ပုံပါတာမှန်တာတဘောကတော့ပညာအပညာတွေတို့အရင်ပေါင်းတယ်သူအင်္ဂလိပ်ကဗမာကိုသိတဲ့အခါမှာအဲ့ရချက်တစ်ချက်ပါအင်္ဂလိပ်ကဗမာကိုအဲ့တော့မိန်းလာလဲဆိုတော့အဲ့ဒီအချိန်မှာမင်းတို့မီဒီယာတွေပြီးတော့တို့တမောတွေတခြားဆောက်တမောစစ်တမောတွေတခြားဆောက်တို့ကအဲ့တော့တို့ကျွန်းနေတာတို့ဘာမှပြီးတော့ကောင်းနေကျွန်းဘာမှမရှိဘူးအဲ့ကျွန်းနေတဲ့လို့ပြီးတော့တမောတွေတခြားဆောက်စစ်တမောတွေတခြားဆောက်အဲ့မှာအင်ဂျင်ကတော့တို့မလုံးတတ်ဘူးအီတလီအင်ဂျင်ကိုတို့ကတင်လိုက်တယ်တမောဘောပြီးတော့မှအဲ့ပုံမှာစစ်တမောဆိုတော့ဘာတွေပါလဲမရှိဘူးမရှိဘူးအမြောက်ကိုပြင်သစ်စီရဝင်လိုက်တယ်အင်ဂျင်ကအီတလီအင်ဂျင်အမြောက်ကတော့ပြင်သစ်အမြောက်တမောကတော့တို့တမောဘောအဲ့ဒါလေတည်ပြီးတော့မလေးကိုတို့ရောင်းတယ်အင်ဒိုနီးရှားကိုရောင်းတာအဲ့ဒါအင်္ဂလိပ်ကမဖြစ်ဘူးဒီကောင်လေးဗမာလေးအဲ့လိုလုပ်ရင်တော့မလုပ်ဘူးအမြန်ဆုံးသိမယ်ဆိုသိရတာဗမာပြည်စောစောစီးကြုံကျတော့ရလာပါတယ်အဲ့ချက်လေအင်္ဂလိပ်ကိုသိမှာအဲ့ဘာလို့ဆိုတော့အဲ့ပညာကိုတို့ကြောက်တယ်တော့ဗမာလေးရေရက်ကြီးအကြီးဖြစ်တော့တယ်အဲ့တော့နားရပါအဲ့တော့တို့တွေအဲ့လိုဖြစ်ခဲ့တယ်ဆိုဗမာပြည်ကတန်ဆိုးတယ်ပေါ့ကတော့ပညာတွေပါလုတ်ခံရတယ်အဲ့ဒါဘယ်လိုဖိုင်တော့ညံ့သွားတယ်ဆိုတော့အဲ့ဒါစမ်းလာပြီနော်ပြရကဲဒါဆိုရင်တော့ထာမီဘယ်လိုတခြားကလည်းတွေ့တယ်မလားတွေ့ပါတယ်ဘုရားတစ်ပြိနဲ့အဲ့ဒီကကြုံလာတာဘယ်လိုကံကောင်းမလို့ဝင်တွန်းချတာလဲအရာဝင်မြဲလေးတော့တတိကာအမင်းတို့ကပြန်ညာမတတ်မလို့ကံကောင်းဟုတ်လားဟုတ်လားဟုတ်ပါတယ်အဲ့ဒါမင်းတို့ပြန်ရမြဲလေးမလို့ခုံချင်းသွားတယ်မင်းတို့ဖတ်ပြရအပြင်းနဲ့မြေပညာတော့လောက်တာအဲ့တော့ဗီယက်နမ်ကိုဗီယက်နမ်ကိုအစ်နော်အနော်ထာမင်းရောက်ခဲ့တဲ့အကြောင်းဘင်းနမပုံမြင်တို့ကြည့်ခဲ့တယ်။အနော်ထာမင်းကြီးရတဲ့ကောင်းနေတဲ့မြင်းစီမြင်းကျူကြီးစီးပြီးတော့လာတယ်တဲ့။နော်ထာမင်းကြီးကပုံစားတယ်။သူတန်ရမရောပုံစားလာတယ်။မသာဘူးတော့မသိုင်းဘူး။စားတော့ဆက်တယ်။ဒါပေမဲ့အနော်ထာမင်းကတော့ပုံပါတယ်။ပုံပါပြီးတော့မြင်းကျူစီးပြီးတော့ကောင်းနေရလာတယ်။အဲ့တော့အနော်ထာမင်းကအဲ့ဘင်းလန်ရောက်တဲ့ခါမှာသူကကောင်းတွေးထွေးလိုက်တာ၊ပြီးလို့တွေးတာ၊တောင်းရင်ွက်တော့ကျန်တော့ကြိုင်ခဲ့တဲ့ပုံကြီးအဲ့ပုံကြီးကဒါအနော်ဒါပြီးကိုသူတို့ဘယ်လောက်ပုံကြည့်ဖို့ကြီးခဲ့ဆိုတော့ဒါသူတို့တက်ဟုတ်တယ်မလားပြန်နော်ဒါဆိုရင်တို့တက်ပြီဟာအခုတော့ဘယ်နေရာ position ဘယ်အောက်ရောက်ဘယ်နေရာအဲ့ပေါ့လာလို့ဒီတိုင်းမနေမှာလားပေါ်ထွက်နေမှာဟုတ်ပါဘူးဘာနဲ့ဆွဲနေမလဲမင်းပါဒီကနေ့ဆွဲနေရမယ်အဲ့တော့မင်းဒီမှာတရားစကားလေးပြောပြီးတော့ဗန်ဆန်းသွားလို့လို့လည်းဆွဲနေလို့ရတယ်မင်းတို့ပြင်ရည်အများကြီးပါနေအောင်အခုကတပြက်ဆောင်းပါလေးဆရာဖတ်လာတယ်ဗမာပြည်ရတဲ့စင်ကာပူကိုကြော်ကျင်လို့ရှိရင်ပြင်ညာရေးကိုဘယ်လိုလုပ်ရမလဲဆိုတာဆောင်းပါလေးရေးတယ်အဲ့တော့သူ့ကိုယ်တွေသူကအောက်စပို့မှာကျောင်းသွားတယ်တဲ့သူတွေ့လာတော့ရေးတယ်အောက်စပို့ကျောင်းတက်ကတော့မှာတဲ့အင်္ဂလန်နိုင်ငံလန်ဒန်မှာရှိတဲ့အောက်စပို့တက်ကတော့မှာမြန်မာကျောင်းသားလာတက်တာသူ့အပေါ်မှာ၃ယောက်လို့၃ယောက်တိတိစင်ကာပူကရောက်လာတဲ့ကျောင်းသားဘယ်လောက်ရှိလဲ၃ယောက်အဲ့တော့စင်ကာပူကြော်ကျင်ပါလို့ရပါပညာရှင်အများကြီးလာတင်တာအောက်စပို့လာခဲ့ကြအဲ့လိုပြောတာသူပြောကြတာဆိုဒါပဲအဲ့တော့အဲ့မှာတော့တင်ဖို့တော့ကမင်းရက်နေပြီးတော့ဒီထဲမှာအကျုပ်လေးထိုင်သွားလို့ပြရမှာဟုတ်ပါဘူးဟုတ်ပါတော့နော်အဲ့လိုလုပ်လို့ရအဲ့တော့ဒါဆိုရင်စာရင်ဖတ်တော့ဘယ်စာရင်ဖတ်ပြောင်းလဲအစင်းသားကလေဘယ်စာရင်ဖတ်ပြောင်းလဲဆိုတော့ပရမောဘုခလေးဆိုတော့အပေါင်းဆက်ဖတ်ပါဟုတ်ပါဘူးမာဇာနည်းနည်းလေးဟုတ်လားဘယ်နည်းနည်းလေးပြောတာအစင်းလေးနေတယ်ကွာအဲ့တော့ပရမတ်ကလေးရာစတာတော့ကတော့ဘာကြောင့်ပါလဲဆိုတော့ကတော့အယုတ်ပါဘူးပေါ့ယုတ်ပါပါဖတ်ချင်တော့ပါဟုတ်ရပါဘူးဆရာလည်းလည်းငယ်တော့အယုတ်ပါရပါတယ်ယုတ်ပါတော့အဲ့တော့အဲ့ကတော့ဆိုတာပေါ်တင်းလေးတော့မနေနဲ့ဒီကတော့ကပေးတဲ့အသိဉာဏ်ကိုတည်းဒီဆရာကလုံးသားထဲမှာကြံနေသေးတယ်ကတော့လေးနှစ်ပုတ်ပြောပြတယ်ကတော့ဥပန်းကျော်ဆိုကတော့လေးတစ်ပုတ်ကဂျွတ်တွေ့ရမှာပေါင်လေးတယောက်ရှိတယ်အဲ့ကလေးကတဏ္ဍာနတဏ္ဍာနမှာပါအဲ့ကလေးကအမေရမဆိုးမနဲ့နေရသူ့အမေသူရမ်းချက်တယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကပါဆိုကြောက်တယ်လေတက်လို့တိတ်တူကြောက်တယ်ပေါင်ဝိုင်းကြောက်တယ်ကိုယ့်အတူတိတ်ပေါက်ကြီးလှန့်တယ်အဲ့တော့ကြောက်တယ်ဒါပေမဲ့တမိတတော်သူ့အမေညာရင်တောင်ကျမရေးပေါက်နေမကောင်းအစရာပေါ်အောင်ဆရာကတော့ကောင်းတယ်ဘိုးဘေရောက်တော့ပေါ့အဲ့ဈာမှာတော်ကြီးပြန်
တော့ဘယ်ပြလို့ဆိုတော့အဲ့မှာပြဿနာပေါ်တာပြဿနာပေါ်တော့သူ့သူ့သွားမခေါ်ရင်သူ့အမေလည်းဒုက္ခရောက်တယ်အဲ့ဘက်ကလည်းသူကကြောက်တယ်ဒါပေမဲ့အမေရဲ့ချစ်စိတ်နဲ့ကြောက်စိတ်နဲ့မလုပ်နိုင်ဘူးအဲ့ဘွဲဖြစ်နေတယ်အဲ့အဲ့ဒီမှာဒါမဲ့သူ့အမေကိုချစ်တဲ့စိတ်ကတာဝါရယ်အာဝရကကြောင်တော့မဖြစ်ဘူးအမေကိုချမ်းမိုင်ပေါင်းတော့ဇာတော့ပြစ်ခုပါပဲဆိုတော့အဲကတော့နှစ်တန်းလောက်လာဖက်ခဲ့တယ်အဲ့မှာတော့ရုပ်ဖြတ်ပြီးပြလိုက်တော့ရုပ်ဖြတ်ပြီးဝဲရောသွားတယ်အဲ့တော့လေအောင်လဲကြောင်နောက်မှဆွဲထားလို့ပေါ်လိုက်ရတာကြည့်လိုက်တော့မှတိုင်းနဲ့ကြီးနေတယ်အဲ့တော့မှသူတော့ပေါက်ပါတယ်ကြောက်တယ်ဆိုတာဘယ်ဟာကြောက်ဆေးမြန်မာကြောက်စရာဘာမှမရှိဘူးအဲ့တော့သူသွားပြေးပါတယ်အဲ့ဒီစားရင်တော့ကြောက်တော့အဲ့တောင်လေးရဆက်စီရုပ်ပြီးတယ်။ဒီကလည်းနေနေရဲအဲ့စိတ်ကိုမွေးပါတယ်။တွားရဲတယ်လာရဲတယ်။တင်းချမ်းကိုလည်းညာတယ်ဖြောက်ဖြတ်ရဲတယ်။ဖြတ်ခဲ့တယ်။ခလေးလေးပြေးတယ်အဲ့ကတော့အဲ့ဒါတခုနောက်ကတော့တခုနောက်ကတော့တခုကြတော့ကုတော်ကြီးအလေကောင်ပါတဲ့ဘူကြီးတခုရှိတယ်။အဲ့ဘူကြီးတော့ဝင်သွားတဲ့လူတွေကဝင်တော့လူရှင်းတဲ့ဝင်တယ်ပြတ်ထွက်လာလို့ရှင်းအလူဖြစ်သွားတယ်။ဝင်သွားတဲ့လူပြတ်ထွက်လာတဲ့ဘလူအဲ့အဲ့ဘူကြီးအဲ့လိုနာမည်ကြီးနေအဲ့ဒါကိုတတိကြတော့မြန်လာတပါစူးစမ်းတယ်ဒီဘူကြီးကဘာကြောင့်လဲဖြစ်တယ်လဲစူးစမ်းမယ်ဆိုတော့ तू ကသူများတွေတော့စွန့်မွေဘူးပေါ့ပါရီအစားရောဒီဘူကြီးတော့နေရတော့တေချာစူးစမ်းပြီးတော့တေချာသွားတယ်ဘိုင်းဘိုင်းကဘူကြီးကိုအနှဆုံးရောက်သွားပါတယ်လင်းချေမမိုင်းရတယ်နေတော့ကြည့်လာတော့တော့ကပ်လာရွှေရည်အဲ့မှာဒါမဲ့ဒီဘူကြီးရဲ့အိမ်နိုင်ရမှာဟိုနာကြေးကြားရီကိုကတ်ထားတာသူ့ကိုကြည့်လာတော့မြင်ရတယ်အဲ့မှာတော့ကြောက်ကပ်ဗရံများရီကိုလူကျင်တဲ့စိတ်နဲ့ကြည်လက်ကြည်လက်ပေါ့သူ့မှာအမွေးရထွက်တယ်။မပြစ်တော့ဘူး။အာမယူမယူဆိုတော့အဲ့မွေးတွေတောက်ပါတော့မှကြီးပြားဥပပေါ်တယ်။အဲ့တော့လူတွေဘလို့ဖြစ်လာဘာကြောင့်ဖြစ်လဲ။ဟောတယ်။ဒါရဲ့ဘောဘော။တဘောပေါ်သွားပြီ။အဲ့ဒါအဲ့ကတော့ပေးလိုက်တယ်။ငါဒီတက်ကဘယ်တော့မှမလုပ်။အဲ့ဘလို့မဖြစ်စရာ။ဆရာဦးဆရာ။အားပါဘူး။တောင်းတော့ဦးဂျမ်းမဆရာကျောင်းဖွင့်ထားတယ်။အင်္ဂလိပ်စာသင်တယ်။လေဆိုမင်းတို့ဒီလာရှုမှာတော့အင်္ဂလိပ်စာသင်မယ်ဆိုရင်တလောက်လောက်တော့ပြရမယ်3000 4000ပါဆရာ4000ပဲဆရာကျောင်းတစ်ချိန်နဲ့မဟုတ်တော့မိုးလင်းမိုးကျတက်လို့ရဟုတ်တယ်မိုးလင်းမိုးကျတက်မှာတက်ပါဘူးမဟုတ်လားလေနော်တစ်ချိန်နဲ့တက်ရင်ဆယ်ချိန်လောက်တက်လို့မတက်ဘူးတစ်ချိန်နဲ့တက်မိုးလင်းမိုးကျတက်မှာတက်အဲ့လိုလုပ်ရတာလေနော်အဲ့ဒါကတ်တော့ပြတယ်အသိဉာဏ်သဘောပေါက်တယ်နော်အဲ့တော့ကတ်တော့မဖတ်တယ်လားဖတ်တယ်အဘိဓမ္မာယုတ်ပြဆိုတာဝိသုဇဏံပဲအကြီးဆွဲပြီးတော့ဒီဟုတ်ပေါ့အဲ့တော့ဒီယုတ်ပြကြတော့ဘလူတွေဖတ်လာတယ်ဆိုတော့ဆန်းနေတဲ့စကောင်းနေပြီတော့ခလေးဖတ်လာပေါ့အပေါ်ငါးရန်ချောင်းတာကုလာနာလေရန်ယူပေါ့အဲ့တော့ယုတ်ပြဖတ်မယ်ယုတ်ပြပြီးတော့နောက်ပါသူ့လက်ကိုမြင်လာတယ်ဘာဖတ်မလဲပုံမြင်ပုံမြင်ပါ့မယ်အဲ့တော့ပုံမြင်ဖတ်တယ်လားဖတ်ပါတယ်ပုံမြင်နေဒီထဲမှာပုံမြင်ရတဲ့ခလေးများပါတာလူတက်ပြောင်းနိုင်တယ်မပြောရနဲ့မကန်းဘူးစိတ်ကိုပေါအောင်ပဲဟာကပြောကန်းတယ်အဲ့တော့ပုံမြင်နေဆိုတာလည်းအများကြီးပဲအဲ့ပုံမြင်နေလေကဘလောက်ဘုဒ္ဓကရှိတယ်ဒီပုံမြင်ကဘလောက်အတွေ့အော်ပါလဲဆိုတော့ဟိုကြနာဂဘုံတွေလို့ပြောတယ်နာဂလူမျိုးကြောက်လာနာဂဘုံဟုတ်ပါဘူးချင်းတောင်ရဲ့ပေါ်ဘက်မှာရှိတယ်နာဂဘုံအဲ့တော့နာဂပုံမြင်လေးမှာဘလို့ပါလဲဆိုတော့ကြွားပြရမှာလူငွေချင်းနှစ်ယောက်ငွေချင်းတော့ဇေယျဇေယျတော့မတူတယောက်ကလူကောင်တယောက်ကလူဆိုးအချိန်တန်တော့အိမ်တော်ကြတယ်အိမ်တော်ကြပြီးတော့သူတို့ရွာမှာနေလို့ရှိရင်မကြည့်ဘွားဘူးတို့တရားနေပြေးမှာတော့ပြောစီကွာချတာမယ်ငွေချင်းတော့တိုင်းတယ်တိုင်းတော့ဟုတ်တယ်ကောင်းတယ်အဲ့ဒါကောင်းတယ်အဲ့တော့မိမရင်းနဲ့တိုင်းတော့လည်းမိမလည်းတော့ပေါ့ပေါ့ကြည့်ဘွားဘူးပေါ့အဲ့တော့နာကတော့နာမှာဘောတော့ကမ်းရှိဘူးဒီနေ့တရားကိုညောင်းဝဲရှောက်တယ်အဲ့တော့ဒီကနေ့တော့ဘွားလာနေချင်ဘွားအဲ့တော့လမ်းမှာမလို့ထားဆိုတော့တဲဖို့တဲလေးတော့ဆောက်ပါဝင်အိမ်ပေါ်မှာညရောက်လာလို့ဆိုအဲ့ညမှာဝင်တော်တယ်ပဲဆိုတော့အဲ့ဒါနဲ့အဲ့တကယ်ရင်းနှစ်ယောက်ကတွားတယ်တလားလောက်လမ်းလျှောက်ရတဲ့နေရာမှာတွားလွတ်လို့တယ်အဲ့တော့ခုနကတော့လူကောင်းတယ်လို့ဆိုလူကောင်းတော့စီဝါးလေးရှာတစ်တလေးလေးစု၃နှစ်လောက်ကြာတော့ပတ်စံရပြီအပြန်မဲ့ဆိုတော့သူ့ငွေရောင်းတိုင်မဲ့လေသူလူစိုးရတော့ရှာတော့ရှာပါတယ်၃လိုက်တယ်ပေါ့ပေါ့ပတ်စံမရှိဘူးမရှိတော့မပြန်ကြည့်ဘူးကွာပတ်စံမပါဘူးအဲ့တော့ဟိုကောင်းလူကောင်းတော့ရောက်ငါပြန်တော့မယ်ဆိုတော့မင်းမလိုက်ဘူးလားဒီဘုံကဒီဘုံကတဲ့ဆောင်တော့ဆောင်ရတော့မဆောင်နိုင်တော့ငယ်ငယ်လူအောင်လို့လည်းတက်ငါပြန်တော့မင်းမနေနေတော့အဲ့တော့ဟိုကအကြံရှိတယ်ငါကငါလည်းလိုက်တယ်ဆိုရငယ်ငယ်နှစ်ယောက်လည်းပြန်လာကြအဲ့လိုနဲ့လမ်းလျှောက်ပြန်လာလိုက်တာနောက်တစ်ရက်နေ့ရက်ဆိုသူတို့ရွာရောက်တော့အဲ့ညမှာသူဝင်ပြီးတော့
นะเสียก็ส่งไปเตะต่อยมาไปไอ้เสียก็อาโมไม่ชิวอาการไม่ชิวเข้มไม่ชิวไอ้หมาตัวไอ้กะเข้มลงไปไอ้ไอ้ตัวหลุดซูอ่ะอาจารย์ชื่อเลยญาติเลยจ้าญาติตะบองเราเลยจ้าหลุดบ้างอันนั้นถูกแล้วตู้ตังเงินโชว์ไปแล้วนี่อุตส่าห์ไปชิวอยู่ไปแล้วถูกเลยอยู่ได้แต่ไอ้เราดูดูบ้างอันนั้นถูกเลยแต่ฉันยังไม่เตะว่าแต่แม้ตู้ตู้อันเอาเราอันเนี่ยตอนตู้ตังเงินยังตู้ไอ้หลุดหลุดอะไรအဲ့မဲ့သူအမှန်တရားလို့သူလူယူပဲလေအတော့တရားတော့အဲ့တော့မသိခင်မှာတော့ကောင်းကြီးကြီးလိုက်တဲ့ခါမှာတိတ်လေးတွေ့အဲ့ဒါတော့မှားလိုက်တယ်အဲ့ဒီကနေ့သူကလူကောင်းဟေးတိတ်လေးရေငါတို့ပြောပေါ်မြင်ဖြတ်လို့ရှိရင်ငါမိမောက်ပြောလိုက်ပါငါ့ကိုငါတကယ်ကြီးတတ်လို့ပြေးပြီငါကပဲဆိုတော့အဲ့လူစိုးကရှိတယ်ဟာဟာဟာဒီကောင်တော့မိုက်တာတိတ်မှမစားမှဖြစ်တယ်ဘလို့စကားပြောတယ်ဒါကြောင့်လို့ထင်းသေးတာညံ့သွားကြည့်လို့အမဥစားတော့ကိုယူပြီးတော့အိမ်ပြီးတော့ပြန်သွားရွာရောက်တော့သူကမဟုတ်တပတ်တော့တရင်နဲ့ပြန်လာအဲ့ဒီကောင်ဟိုမှာနောက်ထပ်ရီစားတယောက်ရလို့မပြန်တော့ဘူးပေါ့။အညာပောက်ကဲဆိုတော့ဒီကမိမတော့ပေါ်ရတော့ပေါ့။ဘာမှလည်းမတတ်နိုင်ဘူးကွာ။အဲ့တော့ဟိုကောင်သူ့မိမကိုရော့မှန်းမှန်းရှာတော့တော့ပြောပပိုက်ပေါ့လူစုံနဲ့လူစုံမိမနဲ့တော့ညာ။အဲ့လိုနဲ့နေနေနဲ့တနေ့ကြတော့တနေ့ကြတော့အဲ့မှာသူများနှစ်ယောက်သူတို့အိမ်ရှိမှာကွက်ပြေးကလေးမှာ time စကားပြောနေတောင်းနေမှာကြည့်လေကြည့်နေလေလာလာအဲ့ချိန်မှာတိတ်လေးတစ်ခွက်ကျွေးတယ်ကျွေးလာတော့ဒီငွေကြီးကိုတတ်လာတယ်ပေါ့တိတ်ကိုကြည့်ပြီးတော့ပြုံးတယ်ဘာလို့ပြုံးလဲတရိယာတိတ်ကြည့်ပြီးသူလုတ်ခဲ့တယ်ဖြစ်ပြန်လို့သူတိတ်ကိုကြည့်လိုက်တော့ပြုံးတယ်ပြုံးတော့မိမရှင်းကြလိုက်မြင်တယ်ရှင်ဘာဖြစ်လို့ပြုံးတာမိမမေးတယ်မေးတဲ့ခါကျတော့ပြောရင်အမုံမုံနည်းနည်းမစားဘူးဘာမှလဲမလားရှင်းဒီစောက်တရိယာလို့ပြောတာသောကြတော့မိမအတင်းပြီးတော့ကဘာပေါ်မှာရှိတဲ့ယောက်တားလေးအားလုံးရဲ့ဇယတ်အတိုင်းပဲမိမကိုအရှုပ်ပေးတယ်။တို့လူနေတော့တယ်။မိမရေအရင်သုံးနေတဲ့ပတ်သက်နဲ့ငါကြတာမဟုတ်ဘူးကောင်း။အဲ့ဒါငါတတ်ပြီးပြီ။သူမရှုပ်တော့တယ်။ပြောလဲတော့ပြောတော့။ပြော။အဲ့တော့အပြစ်ကြတော့ခုနကနေမဲ့ကွာ။ကဘာပေါ်မှာလည်းညမဖြစ်တဲ့လေများရှိမရှိပါဘူးပြည်ကြီးကမင်းတို့လိုက်ပြီးတော့ပြောပြောပြည်ကြီး။ရပြစ်ကြတော့ပေါ့ရပြစ်ကြတဲ့ယောက်ျားဒေါသထွက်မိမထုထောင်းတယ်။အဲ့တော့မိမဒေါသထွက်သွားတော့သူ့ကိုကြဲရမလားဆိုတော့ကြွားကိုလက်ပတ်ပြေးတယ်။သူ့တငယ်ုံတိုင်ညံလာတော့ပေါ့ပဲမိမ။အဲ့တော့ဘာဖြစ်သွား?ပေါ်တော့။အဲ့တော့သူတို့ယွာငါကယွာလေထုံးတာနဲ့ပဲအဲ့လိုပြစ်မှုမျိုးဆိုသေးတယ်ပြေးလိုက်တော့ခေါက်ခတ်တယ်။ငါကပုံရတာ။အမေမင်းတို့ဘာရလဲ။ခုနမကောင်းမှုဟူသည်သိကိုရပြီ။အဖေမမောကမလုံးနဲ့တဘောကလာတယ်နော်။တနည်းမှလာပေါ်မှာတွေ့လာတယ်။အဲရတာလေ။အဲ့ဒါပုံမြင်ပေးတာလေ။မကောင်းလား။အဲ့ဒါလေပေါ့။အဲ့ပုံမြင်လို့ဆရာကြောင်းမှာသင်တယ်။ဆရာကြောင်းသားတွေကအသက်30 40တွေပါ။အဲ့ပုံမြင်သင်တယ်ဒါပေမဲ့အင်္ဂလိပ်လိုပြောတဲ့ပေါ့။ကြံပြောအင်္ဂလိပ်လို။ကိုသိတဲ့ပုံမြင်နဲ့တိုက်ပြောလို့ပြောခဲ့တယ်။အင်္ဂလိပ်လိုပြောပြီးတဲ့ပုံမြင်ချင်နော်။ကဲဟုတ်ပြီ။အဲ့တော့ပုံမြင်ဖတ်တယ်။နောက်တစ်ခုပါပါဦး။ဘုရား။ဘုရားဘယ်နဲ့မှပါလဲဆိုရတာစာ။ရတာစားလို့အပြော်ပါတယ်ပြော်လို့ကြိုက်လို့ပါတယ်တဘောပါလားနော်အဲ့တော့ဝတ်ထုပတ်မယ်ဆိုရင်အခုမင်းတို့လည်း15 6နှစ်ဆိုရင်ဝတ်ထုပတ်ချင်ပါပြီပေါ့အဲ့တော့ဝတ်ထုပတ်တယ်ဆိုရင်အမေမတွေကပါတော့တယ်ဘာနဲ့ဒီစားထားတော့မယ်အခုတို့ကဝတ်ထုတွေမှာများတော့ပြန်ဝတ်ထုပါလေခွဲမယ်ဆိုရင်တော့အများကြီးပေါ့ပါအဲ့တော့ဝတ်ထုခွဲမယ်ဆိုရင်ဘာလဲခွဲမယ်ဆိုအချို့ဝတ်ထုရဲ့ဘွားတိတ်ပေါ်ဝတ်ထုရဲ့အတွေ့အကြုံပါလို့အဲ့တော့များတော့ပြန်ကလေးတွေဖတ်တာလေဝတ်ထုပါအချို့အဲ့တော့အချို့ဝတ်ထုဖတ်မယ်ဆိုတော့မိဘတွေတားတာပေါ့ဘာလို့လဲအချို့ဝတ်ထုဖတ်ပြီးတော့မိန်းကလေးတွေယောက်ျားလေး16နဲ့18ဟင်ဘာဖြစ်လဲဆိုရင်းနေခုမဲ့ရှင်းနေခုမဲ့အချို့ဝတ်ထုဖတ်တယ်သူမချက်နေနေရှင်းနေခုမဲ့ဖြစ်နေဟုတ်တယ်အဲ့တော့ဝတ်ထုလေးပတ်ပြီးတော့ဝတ်ထုထဲမှာကောင်းနေတဲ့ကောင်းလေးတက်ကတော့ရောက်သမီးသားဖြစ်ဖြစ်ပြီးတော့တက်ပြီးလေးပတ်ပြီးအဲ့ရကောင်းမှုမှတွေ့ပြီးလမ်းလျှောက်ပေါ့ဘုဆယ်မှာပြောင်းနေပြီးသားပေါ့လုံးနဲ့ဒီစားဖြစ်ဒီစားဖြစ်တော့လက်မြားကွာပြီးဒီလက်မြားနဲ့ဒီစားနဲ့အရင်ကွာဒီစားကွာတော့ဘာလို့လို့ထင်ကြည့်တယ်လက်မြားကြတော့မထင်ကြည့်တော့ဒါပေတာအနာရောပဲနောက်တတိယပြန်တယ်ဒါပဲအချင်းအဲ့တော့ကဲဟုတ်ပြီအဲ့ဒါဝတ်ထုဖတ်တယ်နောက်တော့နောက်တော့ဖတ်ပြန်နောက်တော့ဖတ်နောက်ဝတ်ထုတော့ဖတ်တော့လေကြောက်တောင်းနေတဲ့ကောင်လေးကတော့ရောက်တို့ရောက်ပြီးတပိသားပြေးတပိပတ်ပြေးပေါ့
ကမ္ဘာမှာလာချောက်ဘူးမဟုတ်ဆန်လိုက်ပြေပြောင်းလိုက်ပြောင်းညာပေါ့ညာနေပြီကမ္ဘာကိုယ်ရပေါ့ညာတဲ့ဒါရပေါ့ဆယ်ဦးတော့ဖလိုက်တော့တုံသေးလားဟာဒီပဲရောပါရင်ပါတိပါတယ်အဲကြတော့ရင်းနေမတုံတော့ဘူးအဲ့တော့အချင်းဦးတို့ဖတ်မယ်ဆိုတော့တုံထဲတော့ဟုတ်တယ်ဆယ်ဦးတော့ဖတ်ကြည့်လိုက်အတူတူပဲဒါဟာဒီပဲအဲ့ကြတော့မတုံတော့ဘူးဒါသဘာဝပါလားဒီရွယ်ဒီရွယ်ဒါလူဖြစ်တာပါလားမသိပါဘူးလားဒါလည်းဘောအဲ့တော့ဟာချုပ်တဘောလာလေနော်အမေချင်းတို့တော့တော့မပတ်တယ်။ဘန်းခုနပြောလို့တင်ငန်းလာတယ်လို့ဖြစ်သွားတယ်နော်။အချင်းတို့နောက်တော့ပါလေ။ဘောတိယဘောချူအဲ့တော့မင်းတို့တောင်းတော်သားတွေ။ဦးပင်လည်းမပြင်လေးနဲ့ထွက်ပြီးငါးဖက်နဲ့လူအကြောင်းမသိတာ။သိတာ။ဘောမင်းတို့ဒီနေ့တောင်းမှမင်းတို့မချောက်လို့ပဲစားခွင့်ရမလား။စားပါရဲ့။ချောက်ဖက်နဲ့လူတော့တက်ဆုံခံကြတော့ပါလေ။ပြင်လည်းပြန်ထွက်ပြီးပြင်လေးနဲ့ဟုတ်တယ်မလားနော်။အဲ့တော့မလို့ဒီဝတ်ထုလေးနေဖလိုက်တော့အဲ့ဘဝတိဘဝဝတ်ထုလေးမှာအားရပါတယ်အဲ့လိုဖလိုက်တော့ကြတော့ဟောတန်ငါးလေးအဲ့လိုပြင်မမအသက်ဆုံးပြီးတော့တန်ငါးလေးလေးရငါးဖမ်းပါလားငါတို့စားရတာကိုကြီးစားနာလေးမပေါ်ဘူးလားဟုတ်ပါတယ်ဟိုပဲပေါ့နော်အဲ့တော့မင်းတို့အညာသားတွေမင်းတို့ထင်းချက်စားတယ်မလားစားတယ်ထင်းချက်စားအညာသားတွေထင်းချက်မင်းတက်ရတာဘလို့ခက်ခဲတယ်ဘလို့အန်ဒစီပြုတ်တာပြေးပါဟုတ်တယ်မလားနော်အဲ့တော့မင်းဒီမှာမသိဘူးဒီထင်းချက်ဘယ်လိုမျိုးစားရရောဘယ်လိုရောက်လို့ဒီဒါမဲ့အဲ့ချင်းချင်းအကြောင်းရေးထားတဲ့စာအုပ်လို့ရှိပါလားရှိပါတယ်ဘဝတွေပေါ်ကိုကျွေးကြဲရှင်ကိုကျောင်းအောင်သိလို့ရေးတယ်ပါအဲ့လိုကိုကျွေးတယ်အဲ့တော့ထမ်းတက်တမကြောက်ရဘဝမသိဘူးလားရှိပါတယ်အဲ့တော့ကိုကျင်းဆန်တော့သူခင်ဗျာဘယ်မှမချဘူးမေတ္တာစိတ်ကြီးကြောက်နေတယ်ခင်နေမှုတွေဖြစ်ဘူးရန်ကုန်မြို့မှာရှိတဲ့လိုက်သားရရှိမေတ္တာမြို့ဆောင်မှာရှိတဲ့စိုက်ပါသမားသူကလေးလေးငါးယောက်ကိုစိုက်ကန်းနေပြီးကျွေးရကျွေးကြောက်ရောက်မှမသိဘူးသူ့ကြောင့်မသိမှာရှိပါဘူးသူဘယ်လိုလုပ်ပါလဲအဲ့တော့ခင်စိုက်ကန်းငါးရှိတဲ့ကတည်းကဈေးစစ်တရှိတော့ပေါ့ပါဘလို့ကိုကျန်းစာနာကြည့်လေမေတ္တာစိတ်လေးဟုတ်တယ်လားလေနော်အဲ့တော့ဘောတေဟုဖို့ဝတ်ချုပ်ဒီလိုဝတ်ချုပ်မျိုးတွေနိုင်ငံတော်အကြီးအကဲတွေဖတ်တယ်ဖတ်တယ်ပါဘောချုပ်တယ်လို့မဖတ်တယ်လားဖတ်တယ်ပါဘောချုပ်တယ်ကဒီမှာကိုနေမြောချုပ်တယ်လူတွေကဒုရန်စာအကြောင်းမျိုးသူတိထားတယ်ဒီမှာသူဆုံးပြပြတာသူဘုဒ္ဓရာမရှိမလားဆွတ်လို့တော့နဲ့နာကုန်ပြောတယ်ဟုတ်တယ်မလားနော်အဲ့တော့ဘောတေဟုဝတ်ချုပ်ကနောက်တစ်ခုပါပါအောင်အဲ့အဲ့မှာကျတော့ကောင်းနေတဲ့ကောင်းနေတက်ကတော့ရောက်တမီးစားဖြစ်တစ်ပြင်ပိုင်ပြေမပါဘူးအတွေ့ခေါ်ပါတော့ကျွန်တော်ဆရာကျောင်းကအခုဒီခုနေ့ကပဲတည်ပြီးပြီဘိုးလုံခဲ့တဲ့ setting နဲ့ကတည်းကအခုကခလေးလိုပြန်တယ်အဲ့ဒါဆရာကြီးလီယိုတော်ဆွမ်းရဲ့ဘုရားလီယိုတော်ဆွမ်းရုရှားဆရာကြီးဆရာကြီးအဲ့တော့ဆရာဝတ္ထုနာမည်ကပါလဲဆိုတော့ how much men amen ni how much men meji amen ni လူတယောက်ကမြည်ကြီးဘလောက်လို့လဲဝတ္ထုလေးလားအမဇာလိုက်နာမည်ကဖန်ဟုံးနဲ့ဇာလိုက်ကဖန်ဟုံးဖန်ဟုံးအဲ့ဖန်ဟုံးကမြေမရှိဘူးတို့ကိုယ်ပိုင်မြေမရှိဘူးနွားတွေကြွတယ်မရှိဘူးကိုယ်ကလက်ငှားလို့ရတယ်လူကမောက်လက်ရှင်ချင်မပါလို့လို့ရတယ်ငှားလို့အဲ့တော့တတိကျတော့သူ့ရဲ့မိမရဲ့ညီမသူ့ရင်လာတယ်သူ့ရင်လာတယ်ကတော့မြို့လာတယ်သူ့မိမရဲ့သူ့မိမရဲ့ညီမကလည်းပတ်သက်တော့ရှိတယ်မြို့မှာနေတဲ့သူ့ယောက်ျားအကြောင်းမှပြောတယ်အဲ့တော့သုံးတန်နေမယ်ကွာညီမညီတို့တွေ့တယ်သုံးတန်နေမယ်ပတ်စံချမ်းသာတယ်ကွာပတ်စံမချမ်းသာတယ်ကွာဒီပါလို့အေးအေးအိုက်တယ်အမအေးရဆုတ်ပြတယ်ဟုတ်ပါလေငါတို့ကတော့ရှင်းလာပြီအမတို့စားရင်ပတ်သက်ရတယ်ဟုတ်ပါဘူးအမစီလိုဦးနဲ့ကြောင်းရတဲ့ဒါပဲရှိတယ်ဘာမှမဟုတ်ဒီမှာဟုတ်ပါလေငါတို့ကရှင်းနေတာအဲ့တော့စားတာလည်းမကောင်းနေတာလည်းမကောင်းအဝတ်စားလည်းမကောင်းပောက်တယ်မကောင်းနိုင်ဘူးချက်တယ်ကွာအဲ့တော့သူကမပြောတယ်ဒီဟုတ်ပြီလေငါတို့ကတော့ဘာလို့တော့မှနေလို့စနေရက်နဲ့လောက်ရတယ်ပြန်မှန်းတယ်တဲ့တို့မှဒီပိုင်းတော့မရှိဘူးဒါပေမဲ့တခုတည်းပြင်မယ်လေနင်းယောက်ျားမြို့မှာအဲစီးပွားရှာတာပတ်စံလေးရလို့ရှိရင်တဲ့ပရိသတ်ရတယ်ယောက်ျားတစ်ယောက်ကပတ်စံလေးရလိုက် W 3လုံးနဲ့တွေ့တယ်မင်းတို့ W 3လုံးနဲ့တွေ့ရင်နံပါတ်1 W ကပတ်စံလေးယောက်ျားတွေပတ်စံလေးရှိလာတယ်နံပါတ်2 W ကဝူမင်းအိမ်မနဲ့ပြေးတယ်နံပါတ်3 W ကဝိုင်းအဲ့ဘာမှစားမယ်နံပါတ်3 W ဝက်ကားတူလေကြီးကဝက်ကားဆိုလာပါတာ W 3လုံးယောက်ျားကြီးဖြည့်စီလာအဲ့ဒါမဟုတ်ဘူးဟုတ်ပါဘူးအဲ့ဒါအနည်းယောက်ျား W 3လုံးနဲ့တွေ့သွားတယ်မာကြီးကမာအဲ့ချိန်မှာဖန်ဝင်ဘုဇက်လိုက်ဖန်ဝင်ခေါင်းရထားတယ်
ทำไม่ได้นะทอมเฮ้ยหัวดาวงามีมาตัวหัวดาวเล็กไม่มาตัวดาวงามีมามาสู้ป่ามันไม่เจอสิ่งเลยรู้ต้องร้องหนึ่งงานในป่าไม่ใช่เลยไม่รู้ใช่เลยป่าไม่ใช่มาปีเลยแต่ทำแล้วตู้แต่ในดาวเราถึงได้ด้วยไอ้เราตู้อยู่หามาโมซูมาอีเดียวสิแต่ที่มาอีไอ้ที่มาอีมาเลยการต้องอย่างเราสิไอ้เราตัวโมซูมาอย่างมันล้มแล้วมันล้มแน่นอนไอ้เราเลยที่เพ่ยยอมไอ้รู้ว่าจ้าสิแต่มาเร็วโยนอะไรตรงไอ้มาลุยเยอะบอกว่าจ้าได้ประสานในหัวใจไอ้เราข้างว่าเลยเส้นน้ำหัดลูกข้างมันงานเล่มเยอะไปมาเลยส่วนเราเว้ยตู้มาเลยประสานสุขมีสองเงินในนี้เว้ยสิแต่เราไอ้เราตัวเส้นงานเส้นไหนก็ตู้ลูกเสียสิประสานในตัวชีบอกว่าเราตู้ตาลิ้นเดียวก็ได้ไปแต่งงานบอกว่ามันลีเลยตัวลุลุลุกเดี๋ยวจ้าได้ประสานในหัวไอ้ประสานในสุขมีรอไอ้คุณอาเดินมาตัดที่ใหม่เดินมาไอ้ตู้เสียเนี่ยมีตาลิ้นเสียเราเว้ยจุ้ยเล็บบาดเราลูกเนี่ยเสียเราจีวอที่ว่าเราเป็นที่โดนเลยไอ้มาสิ่งวัยแก่ได้ไอ้พี่เอาเนี่ยเลยพี่โจเนี่ยเลยพี่ยาฉันน่ะไม่สามารถดูเลยยาเราเปลี่ยนเท่าไหร่มีเท่าไหร่เรามีห้าสิบเอ็ดก้าห้าสิบช่องสิบเตียไอ้เราเสียไอ้เราไอ้ที่เข่งกับรัสเซียนี่มาไอ้ที่เข่งกับว่าตุรกีมาเลยนกเรียนนี่เนี่ยต้องยังเอากันเรียนเรียนสิ่งกับกูยังชอบไอ้เราตอนนี้เราตุรกีเอาเพี้ยไปเลยขี้เดียวเดียวกับตุรกีมาเหมือนเดียร์ตุรกีมาเหมือนเดียร์เหมือนเดียร์เนี่ยตอนมีเลยอาคุณย่าแม่เรียบเล่าสิเลยเอกงานเลยสิเอกงานเนี่ยเรียบฉันรู้ไปมาสิฉันรู้กลับไปมาสิมีเรื่องใหญ่ปวดหัวทำไมลุงยังลากันเลยจะมาเล่าไปที่สารีเบเกอร์อันนี้ผมมีส่วนนุ้ยเจ้าเราตื่นที่นั่นเลยได้มีไอ้มาได้มีวิโรไอ้มาหน่อยได้ช่วยเลยเมนูสองชอบจ้าไม่มาในกรณีมาวิโรตัวเราไอ้มาไอ้ดูอีสที่สารีเบเกอร์เราไล่ตัวโอเคไม่เดียร์เนี่ยรอบกว่าไอ้มันมีเรื่องที่ปวดที่ปวดเราดูอะไรขาดจ้าได้ภาษาไม่แน่เว้ยน้องเอ็มยามยาวิโรเองนี่ไปยอมช่วยในนอนเลยยอมพี่เราไอ้ยาได้ภาษาเนี่ยไอ้มันมีเท่าไหร่มีไอ้ปั้นในยาลอยยาไอ้นั่นเนี่ยโตได้ภาษาที่ช่างอะไรพังช่างอะไรทำไมถึงนี่จะรอให้ดูไปคิดเดี๋ยวยอมแล้วตัวอีกคนเดียวไม่มีไอ้ก้าวลอยสิเดี๋ยวมีไอ้ก้าวในยาในยาเนี่ยเนี่ยดีเดี๋ยวเราฟ้องถ้าไม่รู้เลยไม่ไอ้มันไอ้จนรู้เนี่ยภาษาไหนดีนอกเพิ่มมาภาษาสุดแต่คุณยูรินดีภาษาสุดาที่พี่อ่านตัวคนนี้นี่มาเลยคุณอ่ะมองโกเลียมาเลยมองโกเลียนี่เส้นตาคุณอ่ะเสียบจ้าเลยไอ้มองโกเลียนี่เส้นตาอะไรดูดิภาษาคุณอยู่ไอ้เนี่ยมีมามีจีนี่มายังโบราณเสียเลยทำยังไงโมบูนเอาไปเลยเนี่ยคุณจ้าเฮ้ยฮู้ล่ะเฮ้ยเจ้าตัวจีนเนี่ยตัวจีนไอ้เราหูมาตะกุ้งเราสิเดี๋ยวไอ้ยังของจองอยู่เราก็มีแต่ส่งเลยพี่ตัวเราขาดแต่ข้ามตัวเนี่ยเฮ้ยเฮ้ยไอ้เราดูจ้าเราที่นั่นเดี๋ยวไปเรามีมาเนี่ยเกลียวมาแก่สองช็อตอาตัวอะไรเนี่ยตัวเอ็มตัวจิ๋วเองสุดแล้วไอ้บอลการ์ดเองสุดแล้วสันเด็ดไม่เคยอ่านในยาลูกสันเด็ดไปหรอกน่าจะดูไม่เคยอ่านในยาลูกตัวอะไรเนี่ยไอ้ที่ภาษาเรียนดีเลยกินเหนียวยาวเลยไอ้ยาวยาวอะไรกันเนี่ยหรอกไอ้ยุบภาษาดูมีเนี่ยดุยเลยบอกว่าตัวเองจีเกนเนี่ยดุยเลยไม่บาลาลูกหลานเลยนั่นเรามีลูกยังลูกหลานอะไรห้าไม่เนี่ยดูสิมันมีดูสิมันอ่ะบอลต้องมีเยอะกว่าอะไรเราไม่ดูยันเราอย่างเลยไอ้ยุบดูเจ๊เนี่ยดูอะไรดูมีเยอะเลยอะไรยาวมาแล้วสุดยาวไหมเฮ้ยสี่อันเราเลยเฮ้ยอะไรสี่อันเราเลยสุดแต่นี่อุตชาวนายยาวเลยแต่ชาวเราดูประชังเลยรูแต่ชาวรูเบลก็ได้ปันเรายาวเลยสุดแต่นี่อุตชาวพังมันไม่ได้เดาแต่นี่ตัดชาวมีมียาวเลยแต่นี่ตัดชาวไม่รู้ว่าแต่นี่อันนี้ตัดชาวเท่าไหร่ไม่รู้ใช่ไหมมียาวไปเลยเรานายยาวเด็กก้าในยองนะมาทำงานเด็กก้าเราก็ไอ้ของโบกเด็กแต่นี่อยู่แต่ช่องถ้าไปดูได้แบบจะนอนมันต้องแต่ผมไม่บอกแม่รู้แต่นี่ตัวที่รู้ว่าไม่ดูอยู่อะไรกันเราสาช่วยดูอย่างนี้ไอ้เนี่ยมันสาอยู่ไม่แต่ช่องแท้นั่นโบนี่นั่นช่วยนี่ช่วยช่วยไอ้นี่ไม่ใช่ตลกปะไอ้มีจิ๋วไม่ใช่ตลกปะนี่มวยเงี้ยอย่างไรนี่มวยเงี้ยอย่างไรนี่มวยว่ายไอ้แต่ช่องส่งมันมีตลกปะกูมันยังจุลาโอเคไอ้เราจะลองดิเดนี่ป้าอะไรแม่มาอยู่จะลองยากเลยแต่แม่ไล่ยิ้มยิ้วภาษาอยู่เลยชูบีมาลาเลยชูบีแม่ยิ้วแต่ไปรับยิ้มซิ่งมาแต่จุดชูบีโอเคโอเคจะน่าเวรเลยยากแต่มันได้ยังโซโลท่าเราไม่ได้โซโลท่าไปหรอกแต่มันนี่ช่วยออกสองเลยว่าที่กับกงนิ้วไอ้กงนิ้วมาภาษากงหน่อยอย่างพวกเราไปจัดไปทำเทสแต่โอ้โหนี่ช่วยหลายคนไอ้มาพังไปมัดมายิ้มบ้างไหมมาทำไมใจมาทำไมดูบ้างไหมโควิดเราเป่าคุณจะเลยว่าออมีรู้ไรมาตุยยอดแค่เดียร์เลยเนี่ยพังมาตาลีโดนฉันบอกว่านี่เนี่ยช่วยเลยช่วยหลอกแค่ซาเราทุกท่านลองเทปเลยมาตุกี้เ
တော့မြေခွက်ကလေးကိုလာလာလေးလို့ရတယ်ပေါ့ဒီတော့ဘုရားလားဘုသူရှိမလို့ဒီဘုရားလားပတ်တာပတ်တော့အဲဟုတ်ပြီ7နှစ်လောက်ရှိပြီဆိုတော့ရှင်စားမလားဒါတော်တော်လေးလေးရောက်လာခရီးရရှင်စားပြီးတော့ဘာလုပ်ကြလဲခရီးရမြေခွက်လို့ဖြစ်ဘူးဘာလို့တော့မရောက်တော့ဘူးအဲ့တော့ဆက်ပြီးတော့နေရာမြင်လာမြင်လာတာကများချွေးထွက်လာအဲ့လိုက်အင်းကြီးချွတ်အင်းကြီးချွတ်ချွတ်လို့ပတ်မတတ်တော့မတည်နိုင်တော့ဘူးဒီမှာဒီတော့အမှန်မှာပတ်ဟန်တော့တော့နိုင်လို့ရှိတော့နေဆိုတော့ပြန်ပတ်မှဖြစ်မယ်အဖြစ်ဘူးလည်းမောင်းမောင်းမယ်မောင်းမိုက်မရတော့လေကဲရတယ်သူပတ်တာပတ်ပြီးတော့ပြီရက်တည်းရက်လည်းဝင်တော့မယ်သူပတ်တာကြည့်ဟုတ်ဂျွာကိုပြပြပဲပြန်ရတယ်ဒီရက်ဝင်တော့မယ်အဲ့မှာဂျွာသားပြန်ဘုံလုံးထွက်လာပြီးတော့အချမ်းကိုကိုယ်လမ်းပြီးတက်ခေါ်တယ်မြင်မြန်လားဒါပေမဲ့အဲ့ချိန်မှာဒီရက်ဝင်သွားတယ်သူစိတ်ကြပါမဟုတ်ဘူးနေမဝင်သေးတောင်းတော့ကျတော့နေရာရှိတယ်ဒီကြီးကတော့အနေနဲ့ကြီးတော့ဒီရောက်နေတယ်လို့ကျက်တယ်လေ။ဟောကျော်ဘာရှာလဲ။ဘာမှမဝင်သေးဘူးမြင်လား။အဲ့တော့သူဘာလုပ်လဲ။အမေ။အတော့မြေထဲမှာပေါက်ကူးလေးလက်ထွက်ပြေး။ဘောင်းပြရလဲ။ချွတ်ပြီးလွတ်ပဲတာလေ။အေးလည်းမရှိတော့။ပြေး။ဟာပြေးပြီးပြေးတော့အဲ့သူတတ်မှတ်ထားတဲ့နေရာလေးရောက်တော့နေလဲဝင်ပေါ်။အဲ့တော့သူမြေဒီအားလုံးကဘာလုပ်လဲ။ဘာရောက်ပါဘူး။ဒီဘာသားတွေလက်ပုတ်ပြီးတယ်။ခံဟွန်တော်လိုက်တာ။အမေဘောလုံးကျလို့ဝင်ရမောက်တယ်ကသူ့ဘွက်ဆိုတယ်တက်ထွက်တယ်အဲ့တော့ဂျွာလူဂျွာသူကြီးကသူနဲ့တန်နဲ့မြေပြည့်တဲ့ဘားတွေ၄ဘေး၆ဘေးဘယ်လောက်ရပါလဲသူတယောက်လိုတာဘယ်လောက်ပဲလို့လဲ၄ဘေး၆ဘေးအဲ့ဒါပဲရပါလားအဲ့ဒါဖောင်ဘာလောက်နေတာလဲဘောအဲ့ဒါပဲသူရဲ့စီဝါရှာတော့စီဝါနော့လိုက်တက်ထွက်သွားတယ်အမှန်တမ်းဒီလေခဏမှာနေနော်အဲ့တော့ဒီလိုအတွေ့ပေါ်ပါတယ်ဘုသူတော်မဖတ်သင်ပါဘာပါလဲဟုတ်တယ်နောက်ကဘာဖတ်အောင်လဲအဲ့ကဗျာတစ်ပုဒ်ဖတ်မယ်ဆိုရင်အဲ့ကဗျာရခိတခိကိုပြစာနဲ့မတူဘူးစာစုအများကြီးဖတ်တယ်ကဗျာဆိုလို့ရှိရင်ကဗျာလေးတစ်ပုဒ်ဖတ်လိုက်တာနဲ့အဲ့ခိအခြေပြုပြီးသိတယ်အဲ့တော့မင်းတို့တက်ကတော့ပေါ်စော်ရီမင်းတို့ဆယ်နှမ်းမှာဟုတ်ကိုညာကဗျာရင်းရလားပါတယ်ကဗျာရတယ်မေးဝဲဆရာဆရာကတင်ခဲ့တဲ့ကြံရလေးတော့ကြာပြည့်မှတ်ပြီ။နမ်းမေယူပြတာငမ်းဖြတ်တဲ့ဒိတာတူဘယ်နဲ့ကဗျာနာမရတခြားလေ။တခြားလေဆိုတာဟိုမဟုတ်ဘူး။တခြားပြန်လေလို့ဘိုးဘွားတခြားပြန်လေလို့တခြားလေ။ဘိုးကျိုးလေးကိုတခြားလေ။အဲ့တော့တခြားအတန်တော့ကတော့တခြားလေလို့ပြောတခြားလေလို့ပြော။အတန်တော့ကတော့အဲ့တော့အဲ့ဒီမှာနမ်းမြူပြတာလမ်းဖြတ်တဲ့အင်းဒါကတ်တလုံးနဲ့ချတဲ့အလေးမှတော့တာနမ်းမြူပြတာဆိုတော့နမ်းမြူပြတာပါနမ်းမြူပြတာခဏဖရာကတရားမှာလဲထပ်ကတာရှိတာသာသနာ၅ဌာန်းနဲ့မမအောင်စေဆိုဒီသာသနာကြီးကိုဘုရားသာကစောင့်ရှောက်မမအောင်စေဆိုမကောင်းသူကောင်းသူတို့အကြောင်းကိုဆန်းစစ်တာမျိုးလူကောင်းဆိုရင်ကဲလူဆိုဆိုရင်နှိက်ခွလာကောင်းသူလိုဆန်းစစ်မှာဝိပလနမ်းတဲ့ပုံမှာနမ်းချစ်တန်းချစ်ပေါ်ကျွေများနဲ့တရားမြတ်မှာမိမတွေအားကြီးပဲတန်းချစ်ပေါ်ကျွေများနဲ့ဖရာကိုနှိက်ရလေဖျောက်နေတာတရားမြင့်နဲ့တခါရှိတယ်ဖျောက်နေတယ်ညစ်တယ်ပါတယ်ပြစ်ရှာပြောရစေတယ်လူစိုးတွေဘာနဲ့ပြရလဲပရဇန်ပြရမှာလူစိုးတွေနှိပ်ပါတယ်ပြစ်ရှာမျိုးရစေတယ်ပရိမာပြေလုံးတင်တယ်ပရဇန်ပြောက်ပရိမာသွေးနေရလို့ရှိတယ်မပြရသေးဘူးလေဒီမှာစိုးတယ်ဟိုတန်းလူတွေတတ်ပါတယ်အဲ့ဒါဥပုံညာဘာအောင်ရတာလဲဆိုတော့အဲ့ဒီကလူစိုးသူစိုးတွေကိုဘညင်းရဲ့ဘုနေရမနှိပ်ကုန်လို့အာနာပိုင်တရားနဲ့လောက်ပါလူစိုးတွေမနှိပ်ကုန်လို့ဆိုအဲ့ဒါရတယ်နမ်းမြေပြတာကတ်တလို့လေချာအလေးမှတော့တတ်တယ်ဗျ။နားရပါဗျ။အဲ့ကဗျာလေးဖတ်တဲ့ချင်အဲ့ခေတ်ကမမြောက်လား။မြောက်ပါလေ။ဟုတ်ကဲ့။အဲ့တော့ဆရာတို့ငငယ်တော့ကဗျာလေးတပုတ်။အဲ့ခေတ်ကတော့အလုကမအနေဆုံးလို့ကမလာတာ80နှစ်ကျက်ရတယ်။အဲ့80နှစ်ကျက်နဲ့မလောက်ဘူးခလေးရလည်းများတယ်။အဲ့ဒါကိုဆရာကြီးဓနုပြူကျော်ထွန်းဆိုတဲ့ပုဂ္ဂိုလ်။သူတခြားကလောင်နာများအိကြကွေးတယ်။တောင်နာများလာအိကြကွေးတယ်။အဲ့တော့တွားနေလို့ရေးတယ်အဲ့တောင်ဘလောက်တဲ့အကြောင်းလေးမောင်တို့မောင်တို့လေးတန်ကြားထိုးတဲ့မောင်တို့ရေးရှိမင်းအဖေ82ကျ82ကျအရာမင်းခလေးများတယ်ဘုဇုခိဘုဇုခိတို့တောက်စားတာစားလိုက်ပြန်ဇလုံးမောင်ဟာဇလုံးမောင်စားလိုက်ပြန်ဇလုံးမောင်ဘလောက်ကျန်ထပ်ပြန်ဇူတာမကြခလေးရကိုယ်တော်ဟောဇူတာမကြဇူတာမကြဒေါတိတံဒေါတိယမြန်ပလုတ်လို့ပြောခလေးတွေကြောထုတ်ပါတော့ဟုံးဟုံးနေတယ်ဘယ်လောက်တော့မှစားမှာပေါ့လက်ကနေပိုက်စားတယ်ခလေးအဲ့ဒါနုဒတော်လို့ကြီးတယ်ကဗျာလေးအဲ့တော့အဲ့ကဗျာလေးဖတ်လိုက်ချင်မယ်အဲ့ခေတ်ကချင်မမြင်အောင်လားမမြင်ပါဘူးအဲ့တော့ကဗျာလေးလက်ကိုမလေးလာသေးဘူးလားမမြင်ပါဘူးနောက်ခုပါပါဦးလားတုဒ္ဒစာပေဘုချုံမှာပါစာရုပ်ဘုရားစာပေဘုရားစာပေဆိုတော့အပြော
ဟုတ်လားသုတ္တဇာတိဆိုတာဟာဘုဒ္ဓတာတဲ့အဲ့တော့ဘုဒ္ဓတာတွေတို့မလိုလားလို့လားဟုတ်ပါရဲ့အဲ့တော့ဘုဒ္ဓတာကြောင့်ဗာဒီဖတ်မယ်ဆိုတော့တမိုင်းပထဝီလူမျိုးစည်းဝါးရေးအထုပ်ပတ်ဒီစာပေနိုင်ငံရေးပါလာရေးအဲ့တော့တမိုင်းကိုခုနဆရာတမိုင်းနေမပြောပြအောင်လားဟုတ်ပါရဲ့တမိုင်းနေကိုဖတ်ချင်ရပြီးတို့နိုင်ငံအနေထားကိုပြန်သုံးသပ်လို့ပြောင်းလိုက်ဟုတ်ပါရဲ့တမိုင်းပါဘောဘောလာတယ်နော်အဲ့တော့ပထဝီတို့တိုင်းပြည်ရာဘယ်နေရာမှာရှိတယ်ခုနတွေ့တယ်မလားမြင်ဘူးလားအဲ့တို့တိုင်းမှာဘယ်လိုຢာတွေရှိတယ်ဘယ်လိုအပင်တွေပေါက်တယ်ဒီတက်ကိုကောင်ဘာတွေလုပ်တယ်ဒါပြူရက်နေပေးရမယ်လေ။နောက်ဇာတိတို့အခြေအနေတွေဒါပြူရက်ပေးတာလေ။အဲ့တော့ပြိပမယ်လူမှုရေးတောင်းတဲ့တော့ဆက်ဆံရေးတွေမလိုလားလို့လား။မှန်ပါရဲ့။ဆက်ဆံရေးကောင်းမှာမင်းနဲ့မင်းအင်းဒီပါချင်းနဲ့ဆက်ဆံတာပဲ။မင်းလမ်းရက်တွေနဲ့ဆက်ဆံတာပဲ။မင်းကြောက်ရွံ့လိုက်တဲ့တရားကလေးတွေနဲ့ဆက်ဆံတာ။အဲ့ဒီမျိုးမှာမင်းရဲ့မြို့နဲ့ဘွယ်မြို့မင်းနိုင်ငံနဲ့ဘွယ်နိုင်ငံကဘာကြီးနဲ့ဆက်ဆံတာ။အဲ့လိုဆက်ဆံရမယ်စပွဲတွေမကောင်းလား။မှန်ပါရဲ့။ဒါအဲ့လိုမှုဆက်ဆံရေးပြညာတွေလည်းပညာတွေလေ့လာတယ်အဲ့တော့လူမှုစတိုင်းကောင်းမှာပါကောင်းပါလေ။ဆွဲကောင်းပါ။ကိုယ်ကရက်နေတော့ပါ။ဒါရှုမှသွားစေးရောက်တယ်။ဒါရှုမှကို့အဖြစ်ရှိမကောင်းတာ။ဒီပါပဲ။အဲ့တော့ခဏနေရတော့ရောက်ပေါ်တော့ပေါ့လေ။ဘာမှပြတ်ထွက်လို့မရှိဘူး။ဟုတ်လို့ပါလေနော်။အဲ့တော့အဲ့ဒါစီးပွားရေးလုပ်ရမယ်။စီးပွားရေးပြည်နာရီမျိုးအများကြီးဖတ်မယ်။နောက်အထုပ်ပတ်ရေးစာပေ။ခုနကဆရာပြောရတဲ့မစ္စတာကက်မင်းလို့။အဲ့လိုပုံပေါ်ဒီဘလို့ကြိုးစားပြီးတော့ဘလို့ဘောအောင်ပြောင်းလဲလေ။ဒါအထုပ်ပတ်ရေးစာပေမလား။မှန်ပါရဲ့။မှန်တယ်လား။မှန်ပါရဲ့။နောက်နိုင်ငံရေးဘာမှနိုင်ငံရေးစနစ်တွေကတော့ဘယ်လိုဘယ်လိုကုလောင်ရှိတယ်ဘယ်လိုစနစ်ကတွန်းတိုင်းနေတာတက်တော်တယ်ဒါနိုင်ငံရေးစနစ်ဆိုတာဒါလည်းပဲတို့ကုသရာရှိပါစေရှိပါစေနိုင်ငံဖားကနောက်တော့ပါလေဘာသာရေးအဲ့တော့တို့ကဒီမှာဘာဘာသာကိုများလဲဘာသာဘာသာအရင်ဆုံးဘာလို့တည်ရလဲဘာသာဘာသာဘာသာကြောင့်ကိုပြန်တည်ပြီးလို့ရှိရင်တခြားဘာသာတွေကြောင်းမသိတယ်မလားသိပါရဲ့တခြားဘာသာတွေလည်းတို့ဘယ်လိုတွေးတယ်ဘယ်လိုခေါ်တယ်ဘယ်လိုလုပ်တယ်သိတယ်မလားအဲ့တော့ဘာသာရေးနဲ့ပတ်သက်တာလဲစောင်းရည်ဘာသာဘာသာရေးကဲဟုတ်ပြီအဲ့ဒါကသုတ္တဆာပြောပြီးတော့ဘာသာဖောက်လဲဆိုရင်အသုံးချစာပေအသုံးချစာပေကတော့ဘယ်လိုဟာမျိုးလဲဆိုရင်ကဲဒီသမိုင်းကဘာသာဖောက်ပြတ်တယ်ဆိုင်ကူကြီးအပြင်ကိုဘုလိုပါမဖတ်တယ်ပါသူရတဲ့နားမြောင်းတော့တယ်ဆရာတပည့်ကြောင့်အောင်မျိုးမင်းနဲ့အဲ့ခလေးဟာရခိုင်ပြည်ရခိုင်ပြည်ချက်ကောင်းနေကိုစကောလာရောက်ပါတယ်မေကောင်းရောက်ပါမေကောင်းကသူလေးလေးတာပညာရည်လေးတာဝင်ရတယ်လူတွေနဲ့တွေ့ဝင်ရတယ်အဲ့တော့သူသူ့မေးတယ်သူ့အဲ့မေကန်းရရှိတယ်ပါမေဘယ်လိုသွားကြတယ်လဲဆိုတော့အမေကန်းလက်သမိုင်းကြောက်နေပြည်တယ်ခလိုက်ခဲ့ပေါ့အဲ့တော့အမေကန်းလက်သမိုင်းကြောက်ရှင်ပေါ်ပါတယ်မေကန်းလက်သမိုင်းကြောက်ရှင်အဲ့တော့အမေကန်းလက်သမိုင်းကိုကိုယ်နဲ့မှနေတယ်သူ့အိမ်ကကြီးပါအဲ့တော့အဲ့လူကအလုပ်ကနေပြန်လာတယ်ဥစားဆရာကပြောပြတယ်စနေမှာတက်ပြောပြတယ်ကျောင်းသားအလုပ်ကြီးအဲ့တော့ညနေကျတော့ trader ကိုထွန်ထွက်ကြီးနဲ့မောင်းလာတယ်နောက်မှလည်း trader ကြီးကအများကြီးပဲဂျုံနေနိုင်တယ်ပါအဲ့တော့သူ့အိမ်ကိုကျင်းလိုက်တော့သူ့အိမ်မှာဒေသမိုင်းရဆက်ပလိုက်နေလည်းရှိတယ်ကွန်ပျူတာလည်းရှိတယ်ဒေသမိုင်းရအဲ့ဒါအဲ့ဒေသမိုင်းနဲ့ပြန်လာတော့ဆရာပြောတယ်အငယ်ကျွန်တော်ကဘာမှပြရပါကျွန်တော်နာမည်အောင်မျိုးဝင်ပါအဲ့တော့အကန်နဲ့တွေ့တယ်လို့ပါကျွန်တော်စကားလေးပဲနေမှာပြောလို့ရမယ်ပြောပါတယ်အဲ့တော့အကဲလည်းမလို့တော့ကြောက်ကြပါလေ။ငါတို့ဆွေမျိုးဆက်လည်းမားတယ်။ငါအဘိုးကလည်းလည်းမားအဖေကလည်းလည်းမားလည်းလည်းမားတယ်။အဲ့တော့အကဲကြောက်ရတော့တက်လာငါတက်တာပေါ်ပါတယ်။အကဲပညာရေးချက်ဘလောက်ပညာရေးဘလောက်တက်ခဲ့တယ်လေ။တက်ကတော့ MA တက်ခဲ့တယ်။ဒါကမားရဘလောက်လဲ။ MA ရတယ်။ကျချင်းလားလို့တို့ကြီးလည်းမားနေနဲ့ပေါ်တယ်။ပေါ်ပါတယ်။အဲ့တော့ဒီမှာစက်တလိုက်ပြည်နေကွန်ပျူတာနဲ့တွေ့တယ်ဘာလို့တာလဲ။ဟာမင်းလည်းဇာတုကြောင့်နေတယ်ဗျာခေါက်လိုက်ရမယ်ကြောက်ကြောက်ကြောက်ကွန်ပျူတာမှာပေါ်လာတယ်ဟုတ်တယ်မလားနော်နောက်တော့ကဘာဇင်းနှုံးတွေပြီးနံဇင်းနှုံးတွေကွန်ပျူတာကောက်ပေါ်အင်တာနက်နဲ့ join လိုက်တယ်ကိုပေါ်နေဘယ်ဇင်းနှုံးကဘလောက်ဘယ်ဇင်းနှုံးကဘလောက်ဒါဆိုဒီပစ္စည်းကိုငါလောင်ထောင်းမှာဒီပစ္စည်းကတော့ရောင်းမှာမသိဘူးလားသိပါတယ်အဲ့တော့ရွှေမြန်မာလေသမားနဲ့နည်းနည်းကွာလာအဲ့တော့တို့တွေကအဲ့ဒါပဲနော်အဲ့တော့ဖတ်တယ်ကမှာစာရင်းဖတ်တယ်ဘလိုဒီမှာဘလိုတောက်ဒီလိုဖြစ်သွားလဲကြတဲ့တဘောအရာအရာဘာတော်လဲဆိုရင်အတုံးချစာလေသမိုင်းကတည်းကစာရီကသူနဲ့ပတ်သက်တဲ့ဟာတွေကိုမဖတ်ဘူးလားဘုလိုကလာကြောင်းကိုဖတ်မယ်ဘာကိန်းနဲ့ဇင်းလုံးနေသူနားလေရတယ်အဲ့ဒီလိုရတယ်အဲ့တော့ဆရာအင်္ဂလိပ်စာဆရာဖြစ်တယ်အင်္ဂလိပ်စာသင်တဲ့ဆရာယူယူအင်္ဂလိပ်စာဟုတ်ဆရာသင်တဲ့ဆရာခရီးလို speaking ဘလို့ပြောနေရမလဲ writing ဘလို့နေရမလဲ reading ဘလို့နေရမလဲအဲ့တော့ဆရာဘာစာလေးဖတ်တယ်သင်တဲ့ဆရာသင်တဲ့စာလေးယူယူအင်္ဂလိပ်စာအတုံးချစာဘာလို့listening ဘလို့သင်ရမလဲတောင်းတာ listening သင်နေစောင်းလို့ညာ speaking ဘလို့သင်ရမလဲ speaking ဆိုသင်နေစောင်းညာအဲ့ကျမှာအကောင်းဆုံးအနည်းသက်ဆုံးဤတွေကိုယူပြီးတော့ကုတ္တပေးလို့သင်တယ်ဒါဆက်မပတ်ဘူးလားပတ်မှာပါပါပါ
တော့ကြစားတယ်နားလည်ပါနော်အဲ့ဒါလေအဲ့တော့ဆရာဝန်ဆိုရင်ကျောင်းတင်ခဲ့တဲ့ဆရာနဲ့ကျောင်းတင်ခဲ့တဲ့စာအုပ်နဲ့လုံလောက်ပါလားကျောင်းတင်ခဲ့တဲ့စာအုပ်လုံးနဲ့သူစိတ်ကူလို့ရတာအင်ဂျင်နီယာသူတက္ကသိုလ်မှာတင်ခဲ့တဲ့အင်ဂျင်နီယာပညာစာအုပ်လုံးနဲ့ရတာအများကြီးထပ်ပါတယ်အဲ့ဒါပါပါလဲဆိုတော့တုံးချာအဘောလာတယ်နော်ကိုယ့်ဘဝနဲ့ကိုယ်တုံးချာအဲ့ဒါဆိုရင်တို့တွေကစာရီဖတ်မယ်ဆိုတော့တို့ကမြန်မာလိုမျိုးဖြစ်တဲ့အရင်ဆုံးဘာသာဖတ်မြန်မာစာအုပ်တွေချပါမယ်အခါတို့မြန်မာစာနဲ့လည်းကဘာမှရှိတဲ့ပညာတွေကိုအကုန်ရေးထားလို့ကြားတယ်။မရဘူး။မရဘူးကွန်ပျူတာပညာတို့မရဘူး။ဒီအာဂါတသိပ္ပံတို့ပြန်မြန်မာစာနဲ့လည်းအနေနဲ့ဆိုကြတယ်။အဲ့တော့ဘာမှမဖတ်နိုင်ဘူး။အင်္ဂလိပ်စာ။အင်္ဂလိပ်စာလည်းပဲ how are you trying နဲ့အဲ့လိုနဲ့မရဘူး။ how are you trying ဆိုရင်တခါအဖက်ပဲပြောရမယ်။ကိုယ်ကတော့သွားလို့ရော how are you trying ဒါပဲရတယ်။ဒီစာရင်းများတာကမင်းအစည်းအဝေးမှာလူကြီးလို့ပြောတယ်။အဘောလာကနော်။အဲ့တော့စာကြီးပေကြီးတွေမလို့ဖတ်နိုင်ဘူး။အင်္ဂလိပ်စာဖတ်ကျွန်တော်ဆက်ပြောရမှာဆက်ပြောရင်စီးပွားရေးမှာစီးပွားရေးစောင်းနေများကြီးဘယ်သွားပြီးတော့ဟိုမှာသွားဖတ်စရာမလိုဘူးကွန်ပျူတာရှိရင် download လုပ်လို့ရအောင်လားအဲ့ဒါနဲ့ကတည်းကပေါ်ပါလို့အင်္ဂလိပ်စာအဲ့တော့အင်္ဂလိပ်စာအပြင်တို့ကတို့နိုင်ငံအရှိတ်ဘက်မှာတိကျရှိတယ်တို့နိုင်ငံအနောက်ဘက်မှာအိန္ဒိယရှိတယ်တို့နိုင်ငံအောက်ဘက်မှာယူရီးယားရှိတယ်တို့အိန္ဒိပန်းချင်းတွေစာရောမတက်တယ်တက်တယ်ပါတယ်တက်တယ်တက်တယ်ဟောဟုတ်နော်အဲ့တော့အဲ့လိုတက်ဖို့လိုတယ်ဆိုတော့မှတ်ထားမယ်အဲ့တော့အဲ့လိုတက်မှာတို့ဒီမှာဒါလေတို့ပြုတ်စားလေတို့သိတာပဲသိနေပါလေဟောတို့တို့နိုင်ငံကြောင့်တို့ကလေခါအိန္ဒိယနိုင်ငံကြောင့်လည်းတို့မသိနေပါလေသိပါပါလေအဲ့တော့ဗတ်နော်ကဲဒါဆိုလို့ရှိရင်အဲ့တကမှာဘယ်အချိန်မှာဖတ်မလဲနည်းနည်းလေးကြည့်ပကဲစားပါတယ်ကတော့တို့ဖတ်နေတာကိုပြန်ချုပ်လိုက်မယ်ဆိုရင်ကျမရဲ့လူရဲ့ကျမရဲ့အောင်းကိုဖတ်ဖို့မလိုလားဘုရားဘုရားကဂျပန်နဲ့အမေရိကန်မှာသွားလေ့လာတယ်ဆိုပြည့်တယ်နော်တင်တင်ကျမရဲ့ဘလို့အာဟာရတွေစောင်းစားမယ်ဘယ်ချိန်မှမလိုနေတာကျမရဲ့ပါနောက်လူမှုရေးမဖတ်ဘူးလားဘုရားလူမှုရေးကောင်းမှမလို့စီဝိုင်းကောင်းမှပေါင်းတဲ့တင်တတ်ဖို့အရန်တို့တွေ့တဲ့လူနဲ့ကြံဖြစ်တယ်ဆိုလို့ဖြစ်တယ်ဘုရားနဲ့မင်းအရိုက်ကောင်လူမှုရေးအဲ့တော့ကျမရဲ့လူမျိုးတွေကောင်းလဲဆိုဘာကောင်းလဲ။စီပါရဲ့။စီပါရဲ့ကောင်းလဲတတိဖြစ်ပြီ။ပစံကညာရည်လာတတိဖြစ်ပြီ။တတိဖြစ်ဆိုမြန်မာဆက်လို့။ပါရဲ့။တတိမြန်မာဆက်လို့အရက်တော့ပါ။ဟုတ်။တာလို့နော်။အဲ့တော့တို့ကဘုဒ္ဓဘာသာဖြစ်တဲ့ဘုဒ္ဓဘာသာရည်မှန်းချက်ကပါလား။နိဗ္ဗာန်ပါဗျာ။ဘောလုံးမြောက်ကြီး။တန်တရားကြီး။တန်တရားဆိုတာ30ခုတာဝတ်ကပါ။ဟုတ်။အကျဉ်းချင်းပါမှာမွေးပွားခြင်းအရပါပါတာ။တန်တရား။တန်တရားလေတယ်လို့ပြောတယ်။အဲ့တော့လူပုံနေရှိတယ်၊နတ်ပုံနေရှိတယ်၊မြမပုံနေရှိတယ်။ဘယ်ဘောကပြောကြအောင်လုပ်ပြ။လူပုံ။ဘာလို့ပြောလဲ။လူပုံကပြောကြအောင်လဲ။အမေကမွေးလိုက်တယ်၊အပြင်ကြောက်လာတယ်၊အမေပိုက်ကထွက်လာတယ်။ကြီးရလားမွေးရလား။မွေးပါရဲ့။မင်းဟာဟာမရှိဘူး။မင်းအဲ့တော့မခန္ဓာကိုယ်ကိုရတယ်ဒီခန္ဓာကိုယ်ကိုရလို့ဆိုတာနဲ့ပါရရလို့ဒီဘောကယောဂါကျင်းစေကမတော်ပဲလို့ပါလာတယ်ဟုတ်မင်းမြန်နေရဲ့ခလေးပေါ်ပါအစကစစ်ကိုပေါ်ပါငါနဲ့ပြည့်ဒီမှာအမေနဲ့နေလို့ရတယ်ဟုတ်ဘောတောင်းတော့အကြောင်းတော့အကြောင်းမှာတော့ပြောဆော့နေလို့ရတယ်ဟုတ်ဘောတော့ပြောတော့ပါဒါကြီးပါဝေး ABCD ပါအဲ့ဒီဝေးအွယ်ရောက်လာပြီရွယ်ပွဲပြီးပွဲရပြီအင်းတော်ကြတယ်အဲ့တော့အင်တော်ကြပြီဆိုတော့လည်းပြဿနာစားပြီ။ညာနေဖြစ်တာပြီ။စီဝါရီစားကလေးတွေလည်းမွေးအဲ့ဒါနဲ့ကလေးတိတိတိလာတယ်တက်40 50 60 80ဘာဖြစ်သွားလဲ။ဒီဟုတ်တော့မိကံကောင်းတယ်လူညာဖြစ်တယ်။လူညာဖြစ်တော့အမေဘက်ကထွက်လာတယ်ကဘာလို့။မူလိုက်ကိုခန္ဓာကိုယ်ရတော့ဘာတွေရလဲ။ဘယ်လိုခုလဲ။အဲ့ဒီရွယ်ရောက်လာမယ်အသက်40 50တွေးတိုးတွေတက်တုံးတွေလာပြီ။ခုကိုရှိတဲ့ဆရာပတ်စံနေရှုပ်မြန်မြန်ရှာရုပ်ပတ်စံမရှိတော့တော့မြင်တာပဲဒါပဲအဲ့တော့အသက်55နဲ့58တေးအပင်ပြီးတော့လူရဖြစ်ပြန်ပြီဒါကမြန်လူပေါင်းပေါင်းတယ်လို့ပြောတော့လူပေါင်းပေါင်းတယ်လို့ပြောတော့အဲ့ဝိလာရင်ဝိလာပြီးတော့အခါကဘယ်နဲ့ငါးနဲ့ရောက်တော့ပြောတော့ဟာဒါစကဘယ်နဲ့ငါးနဲ့တွေ့ပေါ့ဆိုင်တော့နဲ့တွေ့ပါဒါကြီးခေါင်းတွေပါမဟုတ်လေပြိမင်းပြီးကြတဲ့ဘဝတော့ဟာဝိလာပြီးသားဒီမှာဝိလာပြီးသားပြီးကြတဲ့ဘဝဒါကြီးကိုဘာဖြစ်ချင်ကြာလားညာဘုရားဘယ်စမ်းလာလဲအဲ့တော့ကောင်းလားဟုတ်တခါတည်သွားတယ်နေ့56လဲ
们谁是在台湾的高级台湾台湾人民人高级台湾那你不要加高吗好他刚才说别人都光高吗他说别人都高吗那不能高吗那不能高吗那不能高吗第一天你啊你知道吗第二天再来那个标你的那个标那个标那个通通都有啊来看你已经信任你啊你高吗高没高吗工作中嘛没工作工地都不能够大便哎呦哎你工作中嘛你都把握了哎呀关了一波哎呀关了一堆我都不能够让你了哎呀年龄在压制看外面打开门都厉害了关了一路一路我变成那点哎呦三年半的感觉我陪你们搬家嘛哎呀妈呀哎呀妈呀哎呀说了咱们要变大没有不能ตั้งเงินอะไรอย่างเดียวก็เวียได้ที่บอกว่าพม่าอยู่ทางไหนเออเวียมีรถมาด้วยหรอกลูกลูกเวียไหมเออลูกเวียเราเซ็ตสักคนนั้นเซียนเนี่ยมีรถไหมแต่งานได้ชอบเสร็จดีแต่ดูดีอะไรบ่ลูกดีลูกเออดูดีอะไรเวียเงินวันมีรถไปยาวกว่าไหมมันเซ็ตสิจะพิมพ์เงินเดียวไม่น้อยไหมอะไรมาจีนะโอเคไอ้ดอกพม่าอยู่มาแล้วมีจ้างอะไรมาพักหรอกป่ะดูดีอะไรเวียเลยดูดีอะไรเยอะเลยเสียงพี่เด็กยังเนี่ยพี่เด็กมาพัดเลยอ่ะไม่เอาไม่เอาแต่ดีอะไรเยอะว่ะเนี่ยแต่ดีอะไรมาพัดแบบนี้นี่ลุงไม่เอาไม่ไม่อะไรเยอะอะไรเนี่ยคนไม่แต่ชอบเด็กคนนี้เอากำมีดีกว่าเนี่ยคลิปเดียวนำมีเนี่ยป้าละดีละฮีโร่ก็ละดีละป้าละดีละที่บอกไปว่าแต่ดีก็เยอะเลยบ้านเนี่ยไอ้เราแต่ชอบเด็กคนนี้เยอะเองตายยังตายเลยมีรถตัวใหม่จะกระโดดมาตายยังตายตัวเองเอ็งกูกำมาทำมาละพนักชั่วมาทำมาละเองกันก็ได้เนี่ยแต่ก็จีนเอาไอ้เราเคลียร์ไม่ได้บ้าอะไรดีนะบ้าดิบางทีก็บ้าแล้วบ้าชิถ้าจุดว่าอะไรแต่ก็บ้าบ้าตรงสามอย่างมาเอากับมีเนี่ยเคลียร์ดีมีเราพี่หุ้มดูละดูยี่บาลงแต่เดียร์อะไรเนี่ยสามพันอะไรเนี่ยชิละไอ้เราไม่รู้มีปวดตรงไหนคุณอาเซียมีเซียปุยอย่างเดียวจับพักกันเซียตัดตาลีปวดอะไรเนี่ยไม่รู้ตายมีอยู่กูตัดตาลิบวันนี้เสียบวบยาวมาเสียยุ่งยากแค่ไหนโมกุลาโมกุลาแต่ผมมาคุ้มกูนี่ไหนเนี่ยซานไหนเนี่ยหลานเต้นเนี่ยเราไปได้ยินยังฮัสซี่ไหนเนี่ยรูปยาวเลยนั่งกูเราจะเสียบยาวรูดงแต่พวกเราเนี่ยนะแต่ถ้าเป็นอะไรสูรุ่ยยิ่งมีบวบยาวนี่บาลวันเลยยิ่งมีการรูปยาวเลยเนี่ยบาลวันเลยนี่มีตัวไหนยังอยู่จุดตัวเด็กยาวเลยเนี่ยบาลวันเลยมีมาจุดตัวเด็กยาวเลยเนี่ยบาลวันเลยอะไรเออเราสับปะรดเนี่ยเราจะบ้ามิชิตบอกว่าอะไรนะอะสุดโต่งเนี่ยบอกคลิปที่ไทยเนี่ยอุตส่าห์พิการเมสเซจกูยามีสุดโต่งเนี่ยเสียวจีนจุ่มเนี่ยยามเบียวเนี่ยนะโดยมีโนบะมีโนลูกเยอะย้ายโนบะลูกคงการมีลูกเยอะบอกว่าอะไรนะไอ้ตัวไอ้แอนดี้ของโนจีนจุ่มเนี่ยนะบ้ามีโนเยอะมีบาร์เยอะแต่ดิวลูกเยอะแต่จีนจุ่มเนี่ยแล้วไอ้ยามันลูกโซดิมลาวเนี่ยนะเอออะไรเราเสียดีเนี่ยแต่พอเบียวเนี่ยอะไรเว้ยก็อย่างไรพวกคุณอารมณ์กูยิ่งชุดเนี่ยจังยิ่งใจเนี่ยเอ๊ะยิ่งอะไรพวกเนี้ยดีดีจังมาช่างมาบาสีนั่นรู้สิว่าดีจังจะบาสีทางเดียวเสียงดูเก่งจะบาสีအခုအစီအစဉ်လေးရအထမ်းအောင်မြင်စွာပြီးဆုံးကြောင်းကြေညာပါရစေ။